မင်္ဂလာပါမင်္ဂလာနံနက်ခင်းပါ။យ៉ាងမမာတော့မင်္ဂလာ။နိလေကေ။ဒီ video ကခေါင်းစဉ်ပေးထားတာက insole ပါ။ insole britain ဆိုတာ။အဲ့ဒီ campaign လေးအကြောင်းလေးကိုမျှဝေပေးချင်ပါလိမ့်။ဒီ training ခုလေးကျွန်တော်တွေးရပါတယ်။ အင်္ဂါရက်201300ကိုလွှတ်ပေးမယ်ဆိုပြီးတ <laughs> ော့ကျွန်မရှင်ကြီးတွေကပြန်ညားတယ်လို့ပြောပါတယ်။အင်္ဂါရက်201316ရက်ကိုခံဝန်ကတိနဲ့လွှတ်ပေးတယ်ဆိုပြီးတော့ပြင်ညားလာတွေ့ရပါတယ်။8000မှာတရားညုံသီးသီးမှာတရားဆွဲဆိုခံထားတဲ့အမှုပေါင်း4320ခုလည်းအမှုပိတ်သိမ်းပြီးမယ်လို့ကြေညာပါလာတွေ့ရပါတယ်။အဲ့တော့ ဒီဆိုပါအရောကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ကျိုးဆိုပါတယ်။အခုဆိုတော့ကျွန်တော်တို့တကယ်ငကူရဲတီလူတွေကအချင်းထောင်တွေကိုဒီကျွန်တော်တို့ရဲ့ဒီနိုင်ငံရေးဒီပေါ့ဒီဟီးရိုးတွေကအချင်းထောင်တွေမှာခက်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 နဲ့မနေတဲ့လူတွေပါ။ဘယ်လိုပဲဖြစ်သူတို့တွေ လူကိုပြန်လွတ်မြောက်လာတာအားလုံးတော့အထူးကြိုးဆိုပါနဲ့ပြီးတော့ဒီအမှုတွေရုပ်သိမ်းပေးတယ်လည်းကြားပါတယ်အဲဒီအရာကလည်းဒီယုံပိရဲ့ကြီးဖြစ်နေတဲ့အတွက်ဒီလာမယ့်တောက်ကြณีညမှာပဲဘယ်နံပါတ်ဒီနဲ့စေင်တွေထွက်လာမှာပေါ့အဲ့တော့င고တဲ့ကအဖမ်းမခံသေးတဲ့လူအားလုံးပြန်လွတ်ဖို့လည်းတောင်းဆိုပါတယ်အားလုံးကိုပြန်လွတ်ပေးဖို့လည်းလိုအပ်ပါတယ်တောင်းပန်ပါတယ်သရေတင်ပါ အပိလူလဲဆိုတော့အစာအစာတောင်းနေနေတာဒီခံချင်တဲ့မှာဒီနေဆက်ချင်းခံနေရာနေပြီးတော့မိသားစုတွေကမင်ဝိုင်းမှာပြန်လည်ဆုံတွေ့မှာဖြစ်တဲ့အတွက်ဒါအားလုံးကိုကျိုးဆိုပါရယ်ဝမ်းသာစရာတည်မှာအာနိုညချင်တာတော့ဒီကျိုးဆိုရမယ့်တည်ကိုကျိုးဆိုတာပါပဲ ရလာပြီကျွန်တော်အထက်ပြောချင်ပါလေပြီးတော့မိသားစုခြင်းမင်းဝိုင်းမှာပြန်လည်送တွေ့ရမှာဖြစ်တဲ့ဒီမိသားစုတွေအလုံးတွဲလဲဝန်တာပါလေအဲဆိုတော့သတို့ဒီနှခုလေး啊ဒီဒီညားဒီနေ့လဲမထိုက်တန်တဲ့လူတွေပါသတို့ဒီတိုက်ပြေးမှာစုတိုက်စိတ်တွေကြီးမင်းရမယ်ဂုဏ်ပြုပါမယ်ดูဒီကဒီကျွန်တော်တို့ရဲ့အမန်တရားဘက်တော်သားများအမန်တရားအတွေ့ဒီတိုက်ပွဲဝင်နေတဲ့သူများအမန်တရားတွေ တိဉ္ဇာခံရတဲ့လူများတွေဖြစ်ပါလေတို့ဒီအမန်တွေအတွေ့ပေါ့ဒီအမများအတွေ့အတ္တိကအကိုကျိုးအတွေ့မဟုတ်ဘဲねအမများအတွေ့အနစ်နာခံကြရတဲ့လူတွေအမများအတွေ့လုဆောင်ပေးနေတဲ့လူတွေတိုင်းပြည်ကောင်းမှုအတွေ့လုဆောင်ပေးနေတဲ့လူတွေပါကျွန်တော်ဒီ neil mandela ကိုတော့တရည်ရလိုက်တယ်ဒီ neil mandela လို့ရဒီတော်လာရအစားပေါ့เนาะဒီ တောင်အာဖရိကနိုင်ငံမှာအစာအာမဖြစ်တဲ့အချိန်မှာအဲဒီချိန်မှာ네ဆင်မန်ဒဲလာတို့ကအချင်းချင်းအခခံရတာပါအဲဒီချိန်မှာရှိတဲ့ဒီကျွန်တော်တို့ British အဆိုရီကိုတိုင်ကသူတို့ကိုအကြမ်းဖက်သ ማ ဆိုပြီးဆွဆွဲခဲ့တာပါအဲဒီကနေပြီးတော့သူတို့တွေကြကြံခံပြီးတော့တိုင်းပြည်ကိုတကယ်ကံဒီမဲ့သူတို့လူမျိုးတွေကိုကယ်တင်မဲ့သူတို့ရဲ့ဒီခွဲခြားအဆက်ဆက်ခံတာရတဲ့ကိစ္စကိုမြတ်တာမယ် နောက်ပြီးတော့နိုင်ငံလေသူသူနိုင်ငံမှာဗတရားသူဒီအ ोच्च ုံကြီးရဲ့လူများကိုစန့်ကျင်နေတာဒါပေမဲ့အေဂျစ်တိန်မှာမတရားလုပ်နေတဲ့လူတွေကရောအ ोच्च ုံသူလူဒန်းစားတွေကရောသူရဲ့ပတ်နာမြကျွန်တော်တို့အင်္ဂလန်နိုင်ငံအပါဝင်အေဂျစ်တိန်ကက네ဆန်မန်ဒလာတို့ကိုအကြံပေးသမားတွေစုပြီးတော့ပြဆို့ကြရတာ အဲ့တို့တို့အချိန်နေအများကြီးပြေးခဲ့ရတယ်ဒါဒါတော့ဒီနေဆင်မန္တလေးလို့ရတဲ့မြိုင်တို့တော့လာပါတော့အာဖရိကတော့မိုင်ပြီးမှအဲ့ဒီအနောက်နိုင်ငံများအပအဝင်တို့တို့ဒီတို့တို့ဒီအဲ့ဒီအချိန်မှနေဆင်မန္တလေးလို့အဲ့အနောက်ကွယ်မှာပြည်သူကပါတယ်ပြည်သူရဲ့ထောက်ခံမှုတို့တို့အပြည့်ရှိတယ်တို့ရဲ့လှုပ်ရှားမှုတွေအရှိန်ဟုံနေဘယ်တော့ပဲတို့ရဲ့ဒီဒီလူလူကိုအချင်းကြားထားပြီးမဲ့လေတို့ရဲ့ဒီ သိတက်ကိုအရင်ကြာတာလို့မရဘူးအဲ့ဒီစိတ်တက်ကိုလေကြီးသူများကဒီတောင်အဖရိကာနိုင်ငံမှာရှိတဲ့ကြီးသူများအပြိအဝါတို့ဘက်မှာယက်တီလာတဲ့အခါကြတော့ဒါပေမဲ့အဲ့ဒီယက်တီမှုတွေကလည်းအပြိမှာ resistant တွေဖြစ်တာပေါ့နော်အဲ့ဒီပြန်လေဒီငယ် mekan နဲ့လောက်ချမှုတွေဖြစ်ခဲ့တဲ့အခါကြတော့နောက်ဆုံးကြတော့တို့တို့ရဲ့ဒီတောင်ဆုံမှုတွေတို့ရဲ့လိုချင်မှုကိုလုံးဝအသိမပြူလခဲ့ရတဲ့အချိန်မှာ ကမာကြီးကအဲဒီကလားတုံကအကြမ်းဖက်သမားတို့ဆက်မှတ်ထားတဲ့ဒီနိုင်ငံကြီးတွေကအထူးသဖြင့်အင်္ဂလန်နိုင်ငံကားကိုသူတို့ကတကယ်ဒေါ်လာရေကောင်းဆောင်တွေအနေနဲ့အသိမပြုလာပြီးမှအခုလိုအပြောင်းလဲတွေဖြစ်ပြီးနယ်စင်မန်တဲလားဟာကမာတမိုင်းမှာအလွန်တင်းရှာတဲ့ပုံကူတရားအနေနဲ့ဟိုလူဒီဒီဒီမိုကရေစီအတွက်ကောသူ့နိုင်ငံလွတ်မြောက်မှုအတွက်ကောခွဲခြားဆဆက်မှုကိုတိုက်ဖျက်မှုအတွက်ကောတကယ်မတ်တန်ဝင် ပုဂ္ဂိုလ်ကြီးတယောက်နင်းနဲ့သမကသူရဲ့ဥဆောင်တဲ့ပါတီကသူ့နိုင်ငံမှာဒီရေကောက်ပွဲဒီမှာအနိုင်ရပြီးသမထာတော်ကျသွားတယ်ကမာကျော်ပုဂ္ဂိုလ်တယောက်ဇက်လိုင်းအစားအဲ့လိုပဲညနေကသူ့နယ်မှာထိုက်တန်တဲ့နေရာမှာတော်ပြီးတော့အကျဉ်းချခံရအဲ့ဒါကိုသတိရလိုက်တာ အဲ့ဒီတ so ောင်ဖီကာရဲ့မစ္စတာမနေစင်မေဒလာရီရဲ့လှုပ်ရှားမှုတွေနဲ့ကျွန်တော်တို့ရဲ့မျိုးဥဒေါ်လာအရေးကိုကျွန်တော်တို့ဒီနိုင်ငံစဉ်းစားမယ်ဆိုရင်ကျွန်တော်တို့မျိုးဥဒေါ်လာရေးကစတဲ့ကကျွန်တော်တို့ဒီနိုင်ငံနိုင်ငံရေးအတိမတ်ပြုမှုအပြေအော်ခံတာဟာမနေစင်မန္ဒလာတို့ကစတဲ့ကသူတို့ကိုကမ္ဘာကြီးကအတိမတ်မပြူဘူးဒါအဲ့ဒီအချိန်မှရှိတဲ့ဒီကမ္ဘာနိုင်ငံကြီးအခင်းကျင်းများနေလဲဆိုင်တာပူလေတော့ကြောင့်ကျွန်တော်တို့ကအစတဲ့က เอเชียมาตราโลมาเดลาเยอนิธาฮะไอ้นี่อนาคနိုင်ငံကြီးမြန်အထူးသဖြင့်အင်္ဂလန်မဆိုတော့ဒီတောင်အာဖရိကမှာရှိတဲ့လူမျိုးတော်တော်များများအုပ်စုတွေကအင်္ဂလိပ်လူမျိုးတွေပဲလေသူတို့အ नु ဝေးတွေပဲအဲ့တော့အင်္ဂလန်ရဲ့ဒီနိုင်ငံကြီးလောကတစ်ခုလို့ပါပါအတိမတ်ပြုလာပြီးစပုတ်လောက်တဲ့အချင်းကြိုင်တာသူတို့ရဲ့တော်လိုင်းရေးအောင်ဝယ်အစားကိုစားလှမ်းသွားတာပဲအဲ့ဒီချိန်မှာဒီသူတို့အင်္ဂလန်အစိုးရကအစား ကြဘာကူဒမကအပါဝင်အဲ့ဒီတောင်အာဖ리카ပစ်ဘူတာကျွန်တော်မှတ်မိနေတယ်အဲ့ဒီနောက်ဆုံးတမရဒိပစ်ဘူတာနည်းစီနဲ့လုံးမှာမကတော့ဘူတာပြဖြစ်နေပြီအဲ့ဒီတောင်အာဖ리카တမရကကိုဖိအားပေးပြီးတော့တစ်ကဘာလုံးကသူတို့ session တွေလုတ်တဲ့အထိဖြစ်လာပြတဲ့အခြေအနေမှာနောက်ဆုံးသူတို့အလျှော့ပေးသွားရပြီးတော့ပါဝါ transfer ဖြစ်ပြီးအပီနိုင်ငံကြီးရဲ့အနာယူလိုက်တာအဲ့ဒီအချိန်ကစားပြီးဒီနေ့ထိ Nestle မန္ဒီလာတို့ရဲ့ပါတီတွေပဲဒီတောင်အာဖ리카နိုင်ငံမှာအချုပ်ချုပ်ခဲ့တာ စလိုညနာကကျွန်တော်တို့ကနေစင်မန္တလာလို့အချိန်ယူပြီးတော့ရခဲ့တဲ့ကဘာရဲ့အသိပ္ပာပြုမှုကိုကျွန်တော်တို့ကအပြိပွားစတဲ့ခရာရတာပြည်တာအဲ့တော့နေစင်မန္တလာလို့အောင်မြင်ဖို့အတွက်ဒီကဘာကြီးရသလိုအသိမှတ်ပြုမှုစပုမှုမှုလုတ်ပြီးသွားမှနောက်တစ်ဆင့်တက်တာဒါပေမဲ့အဲ့ဒီတောက်ရွှာမှာနေစင်မန္တလာရဲ့အနာအမှပြည်သူကအပြည့်ရှိတာပြည်သူရဲ့ resistance တွေကလည်းဘယ်တော့မှတွေးမအေးပဲနဲ့တွေးနူးနေတာ ဒီ region ကတောင်အာဖရိကနိုင်ငံရဲ့တည်ငါကမ္ဘာသတင်းဝင်ယနေ့ကမှအီရတ်တည်ငါတွေဒီအာဖဂန်တည်ငါတွေနေတိုင်းပါတလို့အဲ့ဒီခေတ်ကတောင်အာဖရိကရဲ့နေစံမန္တလာတို့ရဲ့ဒီတောင်အာဖရိကဒေါ်လာရေးလှုပ်ရှားမှုတည်ငါတွေကနေတိုင်းပါတာအဲ့တော့အဲ့ဒီချိန်မှာရှိတဲ့အုပ်ချုပ်တာရဲလူမျိုးစုရာနေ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 တာဒီဆန္ဒပြပွဲတွေပိတ်တာတွေခတ်တာတွေအမျိုးဆုံးအဲ့တော့ကျွန်တော်တို့ဒေါ်လာရေးဒီအစအခုတည်းက ဒီနှစ်ဆယ်မှဒိလဲလားလို့အနှစ်20လောက်ဒီရုပ်ရှားခဲ့ရတဲ့အစဉ်ကိုကျွန်တော်တို့ကရတာပြီးသားကျွန်တော်ဂျနားကဘာကြီးအတိမပြုမှုနဲ့ထောက်ခံမှုကိုအပြည့်ဝရပြီးသားအဲ့ဒီတည်းမှာဘာကတော့ကျွန်တော်ပြောတဲ့ဒီအမေရိကန်၊ဗြိတိန်၊ US ဂျင်းသီပြီတော့အနောက်ဝက်ဆန်ကန်ထရီအားလုံးကနေဒါ G7 နိုင်ငံမြန်မာအားလုံးအာရှမှာရှိတဲ့တကယ်ရှားတွေအားလုံးအဲ့ဒီတည်းမှာမှနောက်ဆုံး อาเซียนเนี่ยအတိအမှတ်ပြုမှုမှာရလာပြီဆိုတော့ကျွန်တော်တို့ဒီအောင်ပွဲကိုအလွန်အမတန်ဤဆက်နေပြီဒါ네ဆင်မန်ဒေလာရဲ့တို့ရေတောင်အာဖရိကတော်လံရေးနေတာတိုင်းရှင်ကြီးလာရင်ပေါ့အဲ့ဒီတိုင်းပဲ네ဆင်မန်ဒေလာလူတူအတိုင်းပဲတောင်အာဖရိကအတိုင်းပဲပြည်သူတွေကလေသူတို့ကိုထောက်ခံရလို့မြန်မာပြည်သူတွေကလေအပြည့်ဘွားသူတို့ရှိတယ်ဒါပေမဲ့ဆိုလိုဂျနာက ဒီသူတို့ရဲ့ဒီလှုပ်ရှားမှုကနေရတာတော့ငါဒီပြီးဆက်ခဲ့ရတယ်ဒီကလီလိုသူကတော့ဒီလှုပ်ပြီးမယ်လို့ပြောပါတယ်ကျွန်တော်လက်တည်နေမှာတို့ရရတယ်ကျွန်တော်ပြောပြီးသားလေလှုပ်ပြီးတယ်ဆိုရင်ကျွန်တော်တို့ကစိုးโซပါတယ်ဒါတော့ခံခံရှင်မိသားစုဝင်နေတဲ့အချိန်တန်တည်နေရမှာပါဟိုလှုပ်ပြီးတယ်ဆိုရင်တော့ဒါဘယ်လိုပဲဖြစ်ဖြစ်ငကိုယ်တဲကဖန်ထားမယ်လို့ဒါပေမဲ့သူတို့ရဲ့ခွင့်ပြုချက်ကိုတောင်းတာတော့မဟုတ်ပါဘူးဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ် ဒီဓာတ်စုတွေတင်မွေး वाई မှာပြန်လည်စုံနေကြိစောက်ရောကျွန်တော်တို့ကကြိုးစားပါတယ်ဝမ်းလန်ဝမ်းသားပါတယ်ဒီလူတွေကလုံးဝတို့တွေမှထိုက်တယ်တဲ့နေရမှာရောင်းနေတာမှာတို့သူဒီကျွန်တော်တို့တိုင်ပြရဲ့အနာကအဖို့တန်ယဒနာတွေပါအဲ့တော့ကျွန်တော်ပြောချင်တာကကနတော်ကတောင်အာဖရိကာတာအာတကြောင့်နေစင်မယ်တယ်လာလို့တို့သတိရလိုက်တာအော်ကျွန်တော်တို့ကအများကြီး တို့လာရင်တော်တော်များများမှာဖျက်သင်ရတဲ့အစင်တွေရှိတယ်လीအဲ့ဒီအစင်တွေမှာကျွန်တော်တို့ကအစစ်တခုကိုရောက်သွားပြီအဲ့တော့ကျွန်တော်တို့ဒီဟိုပြေပြင်းနေဓာရီအရောပြေပနေဓာရီအရောအလွန်အမင်းကောင်းတဲ့နေဓာရီကိုရောက်နေပြီဆိုတာကိုဒါကျွန်တော်မိမောင်ထုတ်ပြခြင်းလာအဲ့တော့ကျွန်တော်ခေါင်းစဉ်ဖြစ်တဲ့ insulate Britain နဲ့ insulate ဆိုတာကအမှန်ကတော့ဒီအပူကနေကာွယ်ပေးတာပေါ့ဒီ အပူကနေကာကွယ်ဖို့အတွက်ကျွန်တော်တို့ဒီအပူအပူရှုံးနေအပူမြက်တွေဖြစ်မှာဖြစ်တဲ့အတွက်အပူလှတ်တဲ့ရေပိုက်လိုင်းအပူလိုင်းဒီစတိန်ပိုက်လိုင်းတွေဒီရင်းနှင်းွေးပိုက်လိုင်းတွေပါဒီမှာအပြင်းအန်နေပြီးတော့ဒီဂုံးတွေနေပတ်ထားတာမျိုးကို인ဆူလိတ်လို့ခေါ်တာပေါ့အပူကိုကာကွယ်တာပေါ့ prevent အဲ့ဒါနေကျွန်တော်တို့ UK နိုင်ငံမှာ insulate britain ဆိုပြီးတော့ campaign group တစ်ခုပေါ်နေတယ်တို့ရဲ့ရည်ချက်က2025ခုနှစ်မှာ အစိုးရရဲ့ housing တွေကျွန်တော်ပြောတဲ့ကျွန်တော်မြေမြပြောနေတာ council housing လို့ခေါ်တယ် OA အစိုးရပိုင်း OA ဒီမှာ low energy ဖြစ်အောင်အစိုးရကဖန်တီးပေးဖို့၂၀30မှာဒီအိမ်တွေမှာအလုံးဒီ green energy တွေဖြစ်အောင်ကြောင်းလေးပြပေးချင်တာကဒီဒီတဘာဝဒီဒီ carbon fossil fuel ကိုခေါ်တဲ့ဒီဒီတဘာဝတရားကိုညဉ့်ညမ်းစီတဲ့ဒီဓာတ်ဆီလောင်စာဆီတွေကိုမသုံးဘဲနဲ့ ကနားတော့ကတော့ဝင်တာပိုင်းတို့ဒူဒီမဟုတ်ဒီနေဆွမ်းအင်းရန်နေရတဲ့ဒီဆွမ်းအင်းတွေပဲအဲ့ဒီအဲ့ဒီမှာပုံမှုကမ်ပိန်းကိုအစိုးရကိုဖိအားပေးတာအဲ့ဒါကိုသူတို့ကကမ်ပိန်းဂရုလို့ခေါ်တယ်။အဲ့တော့အိန္ဒိယနေရမှာသူတို့ကဘရူအဖွဲ့အစည်းနဲ့ပတ်သက်ထားလို့ဆိုတော့ဒီ UK နိုင်ငံမှာလည်းအစိုးရကိုဆန့်ကျင်ပုန်ကန်နေတဲ့အဖွဲ့ဆိုတာရှိတယ်သူတို့ကအငြင်းအစိုးရကိုအငြင်းဖိအားပေးတဲ့အုပ်စုပေါ့ပြောချင်တာက ကျွန်တော်တို့သွားကြတဲ့တာတို့ဒီမူစီစနစ်မှာနိုင်ငံရေးစနစ်ကိုတိဆောက်ထားတဲ့အတူပြည်သူတွေကလည်းဒါမျိုးတွေနဲ့အစိုးရတွေကိုဒီ NGO အဖွဲ့အစည်းတွေကမ်ပိန်း group တွေဖွဲ့ပြီးတော့သူတို့ညီသူတို့ဟန်နဲ့အစိုးရတွေကိုဒါ PR ပေးတာ PR ပေးပြီးတော့တောင်းဆိုတာပေါ့အဲ့တော့အေဗီဒီယားမှာဒီသူတို့ရဲ့လှုပ်ရှားမှုတွေပြည်သူတွေသူတို့ရဲ့လှုပ်ရှားမှုကိုအတိအမှတ်ပြုဖို့ဆိုပြီးတော့သူတို့ကဘာလုပ်လဲဆိုတော့ Highway လမ်းမကြီးတွေမှာတက်တက်ပြီးဆန္ဒပြတာ အန်ဒီရိုများတယ်လို့ပါတနအရိုမိုင်120နူမောင်းနေတယ်ဒီ highway 6လမ်းသွား8လမ်းသွားလမ်းမကြီးတွေမှာတက်တက်ပြီးတော့လမ်းပိတ်ပြီးဆန္ဒပြတော့အချိန်နဲ့လာတဲ့လူတွေကကာသမာတီတို့လည်းအန်ဒီရရှိတဲ့အခါမှာရဲတွေကတို့သွားဖမ်းဆွဲချဖမ်းတောင်းနေကြရသန္ဒပြအဲ့ဒါနေနဲ့တို့အကြီးကျယ်လို့တော့တမင်ငံလုံးသိသွားတယ်သိသွားတဲ့အခါကျတော့နောက်ဆုံးကျတော့ပြီးတဲ့ဝင်ကြီးကလည်းတာမျိုးလုံးနေတော့တို့ထောင်မှာချတော့မင်းတို့ရဲ့လူမတရားလုံးနေပြီပေါ့ပြောချင်တာကဒီခွေးပြဲတည်းမရပဲလို့တို့ကလည်းတမင်လုပ်တာဒါပြီးလို့လဲဆိုဒါမှလူတွေသိမိမှာ is so late pretty time တော့ဘယ်ရနေမယ်လေအရင်လှပါလေဒီအစိုးရကကျွန်တော်တို့ဟူကြီးကဒီ COP 26ဆိုတာဒီကမ္ဘာပတ်ဝန်းကျင်ကုလသမဂ္ဂရဲ့ပတ်ဝန်းကျင်ထိမ့်သိမ်းညီလာခံကြီးကမ္ဘာညီလာခံကြီးမကြခင်မှာကျွန်တော်တို့ UK နေရမှာစင်ပါတော့မယ်ကျွန်တော်ထင်တာ October 26ဖြစ်လိမ့်မယ်ထင်တယ်ရှင်းပါတော့မယ် Glasgow မှာ အဲ့တော့ UK နိုင်ငံကဥက္ကဋ္ဌဖြစ်တဲ့တွေကသူကဥษาောင်းပြီးတဲ့ကဘာလုံးကိုကျွန်တော်တို့ဝန်ကြီးချုပ်ကစီးုံနေရတယ်။ဒါပေမဲ့သူ့ရဲ့ commitment တော့ commitment သလားသူကတိပေးထားတယ်။သူကတိပေးထားတဲ့အကူကဘာလဲဆိုတော့၂၀၃၀မှာ UK နိုင်ငံကကာဗွန်လျှော့ချဖို့တွေဘယ်လောက် percentage ပေါ့သူကလျှော့ချမယ်ဆိုပြီးသူကပြောထားတယ်။အဲ့တော့ကဘာကြီးရလဲလိုက်လုပ်ဖို့တာတွေအားလုံးသူကတောင်းဆိုနေတယ်။အဲ့တော့သူကဥษาောင်း နိုင်ငံဖြစ်တဲ့အတွက်ဥမ္မာပြည်သစ်မှာလှုပ်ထောင်းတော့ပါရီတုံးက जाकर တော့ဒါပါရီရာပြည်သစ်သမ္မတရဲ့တော့မက်ခရွန်ကဥဆောင်ပြီလှုပ်ခဲ့ရတယ်အခုသူဒီနိုင်ငံမှာလှုပ်တော့သူကဥဆောင်ပြီလှုပ်ပြီးရတော့တက္ကပတ်လုံးငေါဆောင်တွေနဲ့ညှိနှိုင်းတာတွေဒီဒီဒီညှိလာခင်ကြီးမှာဒီအာလုံးသဘောတူညီချက်ရပြီးတော့အောင်မြင်သွားပြီးတော့စာချုပ်တွေတူထွက်လာဖို့အတွက်သူကဥဆောင်ပြီးတော့သူရဲ့နိုင်ငံကြီးအင်အားပါဝါတွေနဲ့သူကကမ္ဘာကြီးရဲ့နိုင်ငံငေါဆောင်တွေကိုလိုက်ညှိပြီးတော့သူတို့အဲ့ဒါဥဆောင်ပြီလှုပ်နေတာဖြစ်တဲ့အတွက်အဲ့ဒါကို 그다른거니캠페인그룹ကလေဟုတ်ပြီမင်းအဲ့လိုပြောတော့ဆိုငါတို့ကြိုးစားတယ်မင်းပြောတဲ့အတိုင်းပဲ2030မှာငါတို့အိမ်နေအားလုံးကို green energy ဒီရဖို့အတွက်မင်းလှုပ်ပြီးရမယ်ဆိုပြီးတော့အစိုးရအကူဖိအားပေးတာအဲ့ဒါ ਨੇ ပတ်သက်ပြီးမနေ့ကကျွန်တော်တို့ပြည်မကြီးကလေတူတူစကားဒါ public မှာပြောပြောတော်တော်မပြောပါဘူးအဲ့တော့ BMG ရဲ့ဒါချားလ်စ်မင်းသားကလည်းဒီတဘာဝပအောင်ကျင်ပတ်တန်နဲ့ပတ်သက်ပြီးတော့အလားအရာအားပေးပါဗါໂထဒီဒါပဲမနေ့ကလေဝီလျံမင်းသားကသူသူရတဲ့ဒါဘောနော် BMG ရဲ့မြင်းပေါ့အရှင်မင်းသားရေဝီလျံမင်းကြီးကလေသူသူကိုယ်တိုင်ထုတ်ထားတဲ့ကမ်ပိန်းကူတူတစ်ခုကနေပြီးတော့ဒီအတ်ຊော့ပ်ဆိုပြီးတော့သူမနေ့ကစူပီဘွေကြီးထုတ်တာဆူတစုကုဒေါ်လာသသန်းပေးပါဗါအဲ့ဒီစူဒီမှာသူကမ္ဘာလုံးမှာငါငါ နာပွဲကတို့ရွေးချယ်လိုက်ပြီးတော့မနေ့ကအခမ်းနာတွေလောက်တာတွေလုပ်တယ်အဲ့တော့ကျွန်တော်တို့ဒီတော်ဝင်မိသားစုတွေကလည်းဒီကိစ္စမှာပါဝင်လာတဲ့အချိန်မှာမနေ့ကနောက်ဆုံးဘီမကြီးရဲ့စကားတခွန်းကတော့တော်တော်လေးတဲ့ယောင်မှုရှိတယ်ပေါ့ဘီမကြီးကပါပြောလိုက်လေဆိုတော့အခုအနေထားဒီပေါင်ငွေချင်းထိတဲ့အနေနဲ့ပတ်သက်ပြီးတော့ကဘာကြီးရဲ့အနေထားကိုကြည့်ရပြီးတော့စိတ်တော်သားဖြစ်မိတယ်ပေါ့နော် irritate တင်လို့သူကတော့သုံးပါလေစကားလုံးအင်္ဂလိပ်လို โยจินะกะกะบะกังซองดีกะอเปียวเบะဖြစ်တယ်လက်တွေ့တိတ်မှရှိဘူးပေါ့အာရမီတို့ပြင်မကြီးကလည်းအဲ့လိုမျိုးပုံစံပြောလိုက်တဲ့အခါမှာအဲ့ဒါနဲ့ပတ်သက်ပြီးတော့အမေရိကန်ဒုတိယသမ္မတဟောင်းတမ္မရကေဒီတယ်လက်ထက်မှာဒုတိယသမ္မတဖြစ်ခဲ့တယ်တမ္မရလုံးရုပ်ောက်ပွဲမှာလည်းဘော့ရှ်ကိုမဆပ်ဖို့ရှုံငဲလေပုစအချီဘူးပေါ့နော်အဲ့ဒီ သူဒီအတာမရာဟောင်းအဲကူကမနေ့ကအင်တာဗျူးတခုမှာပြောသွားတာလေးကိုကျွန်တော်မျှဝေပေးချင်တာပါ။မဆာအဲကူကနေကုန်တွေကဒီ climate change နဲ့ပတ်သက်ပြီးတောက်လျှောက်ဥဆောင်ပြီးတော့ဒီ lobby လုပ်နေတယ်တကယ်ဒီနိုင်ငံအသီးအထက်ကတယောက်ပေါ့။သူဒီကဘာကြီးမှရှိတဲ့သိပ်မဲပညာရဲ့ဒီဒီဆော့ပူနော့ပူလို့ခေါ်တဲ့ဒီမြောက်ဝီယူစတန်တောင်ဝီယူစတန်မှာရေခဲတောင်တွေမှာရေခဲတွေပျော်ချပြီးသွားလွန်ခဲ့တဲ့ဆယ်နဲ့အနည်းတဆယ်တည်းသူစားပြောနေတာ။ လူဒါနကဘာကြီးကိုသူလှုပ်ဆောင်မှုတွေတိကျပြည့်ညင်းနဲ့ပေါင်းပြီးတော့ကဘာကြီးပူနွေးလာတဲ့တမ်မေဂျာ 10°C ဘာညာသူပြောခဲ့တယ်။ဒါပေမဲ့သူပြောခဲ့ပြီးတော့အစိုးရတွေကပါလာတာနောက်ကျတယ်။သူပြောနေတာည20:00လောက်ကြီးပြီ။သူကဥဆောင်မိတာကိုလှုပ်ခဲ့တာပြောချင်တာကအချိန်ယူရတယ်။အချိန်တစ်ခုယူရတာ။အဲ့တော့မနေ့ကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဒီတဒိန်းနောက်ကမေးတာဗော။မြေမကြီးပြောတဲ့စကားကိုဘလို့ပြောချင်လဲဆိုတော့သူကဘာပြောလဲဆိုတော့ မနာပီလေသူပြောတာမှမမှားဘူးလေကဘာကောင်းဆောင်တော်တော်များများကဟိုစကားတွေပဲပြောနေတယ်လက်တွေးလုပ်ဖို့อ่ะအချိန်ညာယူခဲ့ရတာဒါသူအသည့်ဆုံးပဲလေ तू อ่ะအဓိကအဲ့ဒီကိစ္စကို campaign လုပ်ခဲ့တာကြားလာပြီဒီ greeter မပေါ်ခင်တည်းကကျွန်တော်တိရ greeter လာမှမွေးသေးဘူးတလေအဲ့တည်းက तू อ่ะစားလုံးနေတာတကယ်ကိုလုပ်နေတာအဲ့ဒီဒီနိုင်ငံတကာတွေမှာထင်ရှားတဲ့ပုဂ္ဂိုလ်ပါအမေရိကန်နိုင်ငံတူထုဒိယသံရံတော်အယ်ကိုပါအဲ့တော့အဲ့မှာ तू อ่ะဗာပြောရလဲဆိုတော့ နာမာရဲတဲ့ဘေးမိုက်တို့တော့မှာတာတော့မရှိဘူးပေါ့။အဲ့တော့ငါတို့အစိုးရနဲ့ပတ်သက်ပြီးပြောချင်းလေပေါ့။ငါတို့အစိုးရကဒီဒီအခုမစ္စဘော်ရစ်ရဲ့စင်ပေါ်တော့သူကချဲမန်လုပ်ပြီးဒီမှာလုပ်မယ်ဆိုတော့သူကနိုင်ငံရေးသမားအဖြစ်လောကလှလှပြောတော့တာပေါ့။သူကကွန်မစ်မန့်ရှိတယ်လीတဲ့။ အဲ့တော့သူလည်းသူတဲ့မဟုတ်ဘူးပေတခြားကမ္ဘာကောင်းဆောင်เนี่ยကွန်မစ်မန့်တော့မရှိဘူးကွန်မစ်မန့်ဆိုတော့ तू လုပ်ပေးမယ်ဆိုတဲ့ကတိတခုတော့သူမှာရှိတယ်၂၀၃၀မှာသူနိုင်ငံမှာဒီကာဗွန်အင်မရှင်တွေရှော့ချအောင်သူလုပ်မယ်လစ်လစ်စက်ကားတွေသူပြောင်းမယ်ကျွန်တော်တခါပြောသလိုသစ်ပင်တွေစိုက်မယ်ဓာတ်မျိုးတွေသူမှာပြောတဲ့ကွန်မစ်မန့်တော့ရှိတယ်ဒါပေမဲ့အရာရာတိုင်းတစ်ခုကကွန်မစ်မန့်ငါစာရတာလေဒီကွန်မစ်မန့်ကဒီမှာစပါပြီတဲ့အချိန် ጀም ာနောက်ပိုင်း ጀም ာဒီဒီ တော့တော့တော့ဆက်တွေ့ရလက်ကနောက်မှไล่လာတာပေါ့အဲ့တော့သူဒီ commitment ဖြစ်တာပြီဖြစ်တဲ ए, ့အတွက်သူအဲ့ဒါကိုသူဂတိကိုသူလုံးဖို့အတွက်ပြည်တွင်းမှာရှိတဲ့ပြည်သူတွေကဖိအားပေးအောင်มาပဲလေဆိုကြင်နာ insulin insulate britain လိုဟာမျိုးဓာမျိုးတွေအားလုံး ਨੇ ပြည်သူတွေကတောင်းဆိုပြီးတော့ကိုအစိုးရကိုမလုပ်လို့အောင်ဖိအားပေးဖိအားပေးရင်း ਨੇ နောက်ဆိုကြဒီမိုကရေစီစနစ်ဖြစ်တဲ့အတွက်တော့အစိုးရတွေကညှင်းလို့မရဘဲ ਨੇ ไล่လောရတာပဲ အဲဒီယူရဲ့เจတီเนี่ยခရီးသားတို့อ่ะဒီကမ်ပိန်း group တွေကအကြီးကျယ်လုပ်နေကြတာပြောချင်တာကပြည်သူတွေကို alert လုပ်တာ awareness လုပ်တာခေါ်တာပေါ့ပြည်သူတွေကို education လုပ်တာပညာပေးတာလည်းပါတယ်ပြည်သူတွေကိုသတိပေးအောင်လည်းနှိုးဆွပေးတာလည်းပါတယ်အဲဒီ Area မှာတစင်ပြည်သူတွေအပြောများလာမယ်ပြည်သူတွေအပြောများလာရေးပါပြည့်မရှိတဲ့ ကိုရဲ့ဒီ constitution ကိုခေါ်တယ်မဲဆန္ဒရှင်မှရှိတယ်ကိုလွှတ်တော်အမတ်တွေကိုပြောမယ် AI တစ်စင်းသူလွှတ်တော်မှာဆွေးနွေးကြမယ်ငင်းကြုံကြမယ် AI တစ်စင်းမှာလူတွေ awareness ဖြစ်လာပြီဖြစ်လာပြီးမှာပြောင်းလဲမှုတွေဖြစ်တာပေါ့အဲ့တော့အဲ့ဒီနိလန့်နဲ့ပဲသွားမှာဆိုပြီးတော့သူပြောခဲ့တဲ့စကားလေးကိုကျွန်တော်ပြန်ဝေပေးခြင်းတာ commitment ချပို့လူတွေအဲ့တော့ commitment ပါတယ်ခတိပဲအဲ့ခတိရပါလေကျွန်တော်တို့ဒီ federalism စ <art> နစ်ကိုသွားကိုသွားမှာအဲ့ဒါဘယ်သူကပြောတာလဲ အဏ္ဏငံလုံခြုံရေးတွေကပေးထားတဲ့ခေတိအဲ့ဒါကိုဥဆောင်မိဘသူကပေးထားတဲ့ NUC C လို့ခေါ်သော NGO အစိုးရကဥဆောင်မိပေးထားတဲ့ Federal ပြည်ညဏ်ကတင်သွော်တာကွန်မစ်မန့်ဖြစ်နေပြီအဲ့ဒီကွန်မစ်မန့်ကနေလုတ်အားဖို့အတွက်အားလုံးပြည်သူတွေကလည်းဝိုင်းဝန်းပြီးတော့သူတို့ကိုအားပေးတယ်ထောက်ခံတယ်သွားခြင်းနဲ့ပြောတယ်ပြီးတော့တခြားနေရာတွေနဲ့အညိနှိုင်းတွေဖြစ်ပြီးတော့တိုင်းသားတွေအစားအကုန်ပါလာမှုတဲ့သွားနေတယ်ဒါတွေက process လုပ်ငန်းစဉ်တခုအဲ့တော့တယောက်နဲ့တယောက်ချင်းမကြည့်နိုင်မဲလဲအမျိုးစုံပြောစရာတွေတော့ရှိတာပေါ့ ဒါမြတ်ကွန်မင်မှအရာတော်တွားနေပြီဂျင်းဟားတွေကတော့ပရက်ရှာပေးရမယ်ဒါဒီမိုကရေစီဖြစ်စဉ်နိုင်ငံမှာပြောချင်တာဒါပေမဲ့လှိုင်ဝေးရေးမြင့်ကပြောတယ်ဟုတ်တော်ဘူးဂျိုမန်ရှင်းကြီးများကတော့ဖိအားပေးလဲဂူယူမှုဆိုင်ဖိအားပေးလဲဆိုတော့ထောင်ထဲထည့်လိုက်မှပဲရှိတာသူတို့ကဖိအားပေးဖို့နေတာအစံတော်အထောက်မခံနိုင်တာလေသူတို့ကပြောချင်တာကအနာရှင်များနဲ့ဂျိုမန်ရှင်းကြီးများကသူတို့ချမလိုက်တဲ့အမေကပြန်ပြီးဇော်ရကားတက်လို့မရဘူး တော်တန်တိတ်ဆိုတာဒါကိုပြောနေတာသူတို့ပြောမယ်သူတို့သွာနေတာကိုゾရကားတွေ့လို့မျိုးသွေးတည်းလည်းညိခံအနည်းအနည်းနဲ့လည်းမခံဘူးသူတို့ကတခါတဲ့ဆုံးဖြတ်ပြီးတော့အမေတို့ဒါလှုပ်ဆိုပြီးတော့အမိတ်ချလိုက်တာဒီမူစီစတဲ့ကလည်းလို့သွားလုံးနေရအောင်အဲ့ဒါကျောက်ပချီကြီးများစတဲ့နဲ့ဒီမူစီစတဲ့လည်းလုံးဝအ திக ကွာခြားချက်ပဲဒီမူစီစတဲ့မှာအစိုးရကပြောပြောမပြောပြောပြည်သူတွေကပြောလို့ရတယ်ပြည်သူတွေကအကြံဉာဏ်ပေးလို့ရတယ်အဲ့တော့သူတို့ချလာတဲ့ဆုံးဖြတ်ချက်သွားရင်လေအိုင်ဆိုမီတစ်ကိုပြည်သူတွေကကန့်ကွက်တာများရင် သူလိုက်ပြောင်းရတယ်လိုက်ပြင်ရတယ်ပြူတယ်ပြူတယ်လောရတာဒီမူဇီစနစ်မှာအဲ့လောက်သွားတယ်အာနာရှင်များကတော့ sorry ပဲငါတို့ด่าသို့ဒါပဲမင်းတို့ကြီးကဘာမှအတိုင်းလည်းမကြခြင်းဘာအော်ပီးနီးယားမှာလည်းမကြခြင်းဘာ dialogue မှာလည်းမကြခြင်းဘာသူတို့ dialogue သူတို့သွားမယ်လို့ပြောရင်ဒါသူတို့သူတို့ကိုထောက်ခံမဲ့သူတို့အားပါမဲ့ dialogue မျိုးကိုပဲသွားတာအဲ့ဒါကကျိုးပိုင်ရှင်စင်းများစနစ်အဲ့ဒါကျွန်တော်တို့ရဲ့ဒီတာတိုးလူပအောင်တော့ကြတော့ပြန်ပြောလိုရတယ်ပြောချင်တာက သူတော့တော့ရာကြုံမရတဲ့ဆိုသူအာနာယူပြတဲ့အချိန်မှာဟိုကူလာရှိတဲ့အချိန်မှာသူ့ရဲ့နိုင်ငံရေးထောက်ခံမှုတွေကြားလာပြီးပြည်သူတွေစပြောပြီအဲ့တော့ तू သွားကျင်တယ် तू ဖြစ်ကျင်တယ်သူမှဇွဲနေဇောနေရှိတယ် तू ဒီပြည်သူတွေကိုအိတ်အိတ်ကတ်တဲ့ပတ်စံနေထည့်ပေးကျင်တယ်ဒါပြည်သူတွေကအာဘယ်လိုပြောမလဲဟိုပြည်သူတွေကိုသူထောက်ပံ့ကျင်တယ်ပတ်စံနေပေးကျင်တယ်ဒါ तू သွားကျင်တယ်လမ်းကြောင်းဒါပေတဖက်ကကြာတော့ပါပြင်မယ် तू အစိုးရအုတ်ချလို့မင်းရအောင်သူ့ကိုပြန်ပြီးတော့မိမျိုးစုံနဲ့နောက်ရတာ နောက်ကြတော့ချမိုင်ကိစ္စလည်းမသိလိုက်အောင်ရှက်လာ။နောက်ကြတော့ကြားပါပြီ။ပြည်သူတွေကပြောလာပြီအနေသားတွေကိုကြည့်ပြီးတဲ့အချိန်မှာသူလဲရှော့သိရင်ပြန်ရှော့သွားမှာ။ဟိုဘက်ကလည်းရှော့ဆိုရင်ရှော့သွားမှာ။အဲ့ဓာတီပေါ်စည်းစနစ်ပဲ။အလွန်ချစ်စရာကောင်းသောဒလိစရာရိုက်ပြီ။ဗာပြလို့လဲဆိုတော့သမရဒိုနန်ထွတ်လက်တက်မှလည်းသမရဒိုနန်ထွတ်ဒီရုရှားအကူအညီနဲ့မဲနိုင်ခဲ့တယ်ဆိုပြီးတော့ဒီဘက်ကပြောခဲ့ပြီးအနောက်ဆက်တီပြီးခဲ့တဲ့အထွေသမရဒိုနန်ထဲကလည်းအတူတူကိုပြန်လက်တော့ပြန်တဲ့ပုံစံဖြစ်နေတာ။ဒါဗီမဲပါပြပြီ။ပြည်သူတွေပြောတာများလာပြီဆိုရင်သမရဂျိုးဘယ်တဲ့ကလည်း ရဲ့စင်ဆောင်အဲ့ဒီテーマမှာသူအဓိကပေးထားတဲ့ဒီပီဒီကူဒီမဲခွဲပဲနေမှာသူပါတီကသူ Democratic Party က၃ရာခကန့်ကွက်လိုက်တဲ့အတွက်နောက်ဆုတ်သွားတဲ့အတွက်သမ္မတဂျိုးဘိုက်ဒန်ကိုမဲပေးလာတဲ့ Democratic Party ဝင်တွေကိုတိုင်ဦးစိတ်ပြတ်ကုန်ပြီသူတို့လိုချင်တာမလုပ်ပေးနိုင်တဲ့ပုံစံပြောချင်တာကပြည်သူပြည်သူတို့ကကွန်မစ်မန့်ရှိတယ်လောက်ပြိုင်မယ်လို့ပြောတယ်ဦးစ조사နေတဲ့အချိန်မှာလေပြည်သူရဲ့ pressure ထပ်လာပြီနဖက် pressure ကိုညိနိုင်ပြီးတော့သူတို့ဒီအရှော့တင်သွားမှာ အာဘိမိုးဒီစနေပဲ။ဘာပြလို့လဲဆိုတော့သူ့ပါတီရဲ့គោတိုက်ခါနေသူ့ပါတီရောက်ဝင်မှာရှုံးမယ့်ကိစ္စသူ့ဂါဗန်ထပ်ပြီးအ ෝජ ုံးမယ့်ကိစ္စတော့သူအထီခံမှာမဟုတ်ဘူး။ပြောချင်တာကအဲ့ဒါနဲ့ပြည်သူတွေကတင်လာတာ။အဲ့တော့ဒီနိုင်ငံရေးသမားတွေရေလုတ်ပေးနိုင်ခြင်းကနိုင်ငံရေးသမားတွေအောင်မြင်မှုအာနာဘယ်လို့လဲသူတို့ရဲ့နိုင်ငံရေးအောင်မြင်မှုတမနာတယောက်ဆိုတာလူတိုင်းမှာတော့အတားရှိကြမှာပဲလေ။ဒါမယ့်အဲ့ဒီကောင်းတဲ့အတားပါ အဒီရရအောင်ဘာနဲ့တိုင်လဲပြည်သူတွေရဲ့ထောက်ခံမှုနဲ့တို့ရဲ့လောက်ရမြန်ကိုစိတ်ပြက်ကြည့်မပြက်ကြည့်နေတယ်ကျွန်တော်တို့ကထိမ့်ချထားပြီးမှသွားတယ်ဆက်နေအနာရှိမြားကြတော့ sorry ပဲအနာရှိမြားရော် sorry ပဲငါတို့ဒါလုပ်ပြီးလုပ်ပါပဲအခုလိုပဲပေါ့အကျင်းသားတွေအကုန်လှုပ်ပြီးမယ်ဒါကျွန်တော်တို့ welcome လုပ်တယ်အကုန်လှုပ်ပြီးအကုန်ဘာဒီဒီဥပြောတဲ့ထောက်လေးရမှာမဟုတ်တဏ္ဍာရယ်လုံးမှဖန်သားလူအကုန်လှုပ်ပြီးတယောက်မှညာလှုပ်ပြီးဒီနိုင်ငံကြီးနဲ့ပတ်သက်တဲ့လူကျွန်တော်ပြောတာကယာဆို့တားရမှာပါဗပါ ဥပဒေဥတရေကျွလွန်လာတဲ့လူတွေကတော့လှုပ်เสียရတော့မလို့ဘူးလူချင်းချင်းတော့တို့ကအပြစ်တံပေးရမှာကျွန်တော်တို့နိုင်ငံရေးနဲ့ပတ်သက်ပြီးဒီကျွန်တော်တို့ဟိုလုံနေတဲ့တိုက်ပြအများအများအကျိုးအတွက်ဆောင်ရွက်နေတော်သူများအာလုံးကိုငခုလေးကလည်းမဖမ်းသိဘူးလှုပ်ကိုလုပ်ပေးရမှာဒါတွေအာလုံးစီသူကုမမန့်အနေနဲ့ပြောတယ်ကျွန်တော်တို့ကစောက်ကြည့်ရမှာဘာတွေဆက်ဖြစ်မလဲစောက်ကြည့်ရမှာဖိအားပေးရမှာကျွန်တော်တို့အခုနိုင်ငံပြနေတာဒီတောင်းဆိုနေတာဒီအာဆီယံတောင်းဆိုချက်တွေကစားဒါတွေကွန်ပါတယ်ဖမ်းဆီးထားတဲ့လူတွေအကုန်လှုပ်ပေးရမှာ ရာဒီအမေရင်းဒါကျိုမိုင်ချင်းကြီးများကကဘာကြီးကိုအလျှော့တင်းလုပ်နေတဲ့ကိစ္စပဲကဘာကြီးကအရင်ဖီးအားတွေများလာရင်သူတို့နည်းနည်းလေးဆချော်ပြပြီသူတို့ဒါလေးပဲအဲ့ဒီအချိန်မှာအရေးကြီးတဲ့လူတွေသူတို့မလှုပ်ပေးဘူးအရေးမကြီးတဲ့လူတွေနည်းနည်းတည်းပြန်လှုပ်ပေးတယ်ပြီးမှသူတို့ခံဝင်နေလည်းပြန်ဖန်းခြင်းပန်းတယ်ဒါမျိုးပေါ့အရှေ့ကလှုပ်ပြတယ်နောက်ကပြန်ဖန်းတာပေါ့အဲ့တော့ဒါမဲ့သူတို့ဒီဘလူပဲဖြစ်ဖြစ်တည့်ရပဲလှုပ်လို့နှည့်ရပဲလှုပ်လို့ဒီလူတွေအားလုံးလှုပ်လွတ်မြောက်လာတာကူတော့ကျွန်တော်တို့က welcome ကြိုဆိုတယ်အဲ့တော့အရေးကြီးဆုံးဒီ commitment ပဲ အဲ့ဒီအဒီကတိကဝတ်တွေဖြစ်ဖို့အတွက်လေဒါအာစီယံရဲ့ဖျားပေးမှုတွေကမာကြီးရဲ့ဖျားမိမှုတွေသူတို့ဒီ delay ယူဆိုင်လို့မရဘူးပြဿနာကအနာငြိမ်လို့ချင်ဘူးဦးလေးတို့ချုပ်ချင်တယ်အားကြောင့်လဲသူတို့ဒီတရက်နေမှာဒါဒါမှမစင်စားပဲလှုပ်လိုက်တာအဲ့တော့သူတို့ကိုယ်တိုင်ဒါဒွေဟာဖြစ်နေတဲ့ကိစ္စဒါပေမဲ့ကျွန်တော်တို့ဘက်ကကြတော့ကတိကဝတ်ကရှင်းတယ်ဖက်ဒရယ်ဒီမိုကရေစီကိုရရတဲ့ဒီကျွန်တော်တို့သွားမှာ အဲ့တော့ကျွန်တော်တို့လုပ်နေတဲ့ဒီကဏ္ဍကပရက်ရှာတွေကမ်ပိန်းတွေဆိုတာဒါပဲလမ်းပေါ်မှာศาสနာပြနေတာတွေပြည်သူတွေယင်းတွေศาสနာပြနေတာတွေကျွန်တော်တို့တောင်းဆိုနေတာဒီအားလုံးဒီပြောချင်တဲ့သဘောကြီးအမှုနီအမှုနီ ਨੇ တာပြည်သူတွေကသူ့ရဲ့ศาสနာတွေကိုဖော်ထုတ်နေတာပဲအဲ့တော့သမ္မတအေဂုပြောနေသလိုပဲဒီကွန်မစ်မန့်တွေဘယ်လောက်ပဲရှိရှိအဲ့ဒီကွန်မစ်မန့်တွေဖြစ်ဖို့အတွက်ပရက်ရှာကမ်ပိန်းတွေလုပ်တယ်ဆိုလိုချင်တာကပြည်သူထောက်ခံမှု ਨੇ ပြည်သူရဲ့ဂျူဇာမှုလို့လွားတာ နောက်က်လုံးမှပြောစရာရှိတယ်ပြည်သူထောက်ခံမှုရှိတဲ့အတွက်တို့အားရှိနေပြည်သူထောက်ခံမှုမရှိတဲ့အခါကျရင်တို့ကမအားရတော့မယ့်မအောင်မြင်ဘူးဒါတော့ကျွန်တော်တို့ပြည်သူတွေရဲ့ထောက်ခံမှုเนี่ยပြည်သူတွေရဲ့ထောက်ခံမှုဆိုတဲ့နေရာမှာရုပ်စွာအစုံအစုံစုံဆိုဆိုကိစ္စတော့စိတ်ရနေပြီးတော့ထောက်ခံခြင်းကိုပြောချင်တာဒါအ ਨੇ ဆုံးပေါ့အဲ့ဒီကနေပို့ပြီးကောင်းတာတွေရတော့ငွေကြီးအကူကြီးပေးတာကိုယ်တိုင်ဝင်လုပ်ပေးနေတာတွေရတော့တစ်မျိုးနဲ့တူတယ်ဗျဒါပေမဲ့တေရှားတစ်ခုကတော့တေရှားတစ်ခုကတော့ပြည်သူတွေအားလုံး လူတိုင်းမှာအကြောက်တရားရှိတာပါပဲလူတိုင်းရှိပါတယ်ဒါပေမဲ့အာယာယာလူတိုင်းကဒီမိမိရဲ့အတ္တတွေနဲ့မိမိရဲ့စီးပွားရေးတွေအကျိုးစီးပွားတွေနဲ့စဉ်းစားတာကြီးလည်းရှိမှာပဲဒါပေမဲ့ဘလို့ပဲရှိရှိငဲစုံရုပ်စွာအဆုံးတော့စိတ်တဲကနေယင်တဲနေတော့အပိပူလိုအပ်တာပို့လူတိုင်းမှာကြောက်တေဆိုတာကလူသက်ဆိုတာရှင်သန်ဖို့ကအရေးကြီးတယ်နောက်ပြီးတော့မိမိတိဆောက်ထားတဲ့အဆောက်အုံတခုလို့ပြပြတ်သွားမှာကို လူတိုင်းကစိုးရင်ကြတာပဲအပြည်အရိနဲ့အရာရာကိုချိန်ဆင်ကြတာသို့တော်လေအခုကျွန်တော်တို့ဥဆောင်နေတဲ့ကျွန်တော်တို့ကလေးများကိုကျွန်တော်တို့က3ရွေးကောက်လို့တစ်ချိန်လုံးပြောရတဲ့အကြောင်းရင်းစီတို့တို့ဒီအဲ့ဓာ ड़ी အာလုံကိုစွန့်လို့ပြီးတော့အနစ်နာခံတာယင်းနေ့ဆိုရင်မိသားစုတွေနဲ့ကွဲကွာပြီးတော့အဝေးမှာရောင်းနေကြတာယင်းနေ့ဆိုရင်မိသားစုတွေနဲ့ကွဲကွာပြီးအချင်းထောင်တွေထဲမှာဖန်စီနေဆက်ခြင်းခံနေရပြီးတော့အလွန်အမင်းကြမ်းတမ်းတဲ့ဘဝတွေကိုရင်ဆိုင်နေရတာဒါကြောင့်တို့တို့ဒီဟာဒါကြောင့်နိုင်ငံရဲ့တည်ရွေးကောက်လို့ပြောတာ ဒါကြောင့်တို့တွေကိုကျွန်တော်တို့အများကျိုးအတွက်ဆောက်ရွက်နေတဲ့လူတွေနိုင်ငံရေးအကျင့်သားလို့တမတာတယ်။တို့ကျင်နာကနိုင်ငံရေးယူရကျစ်တခုကြောင့်နိုင်ငံရေးဆိုတာရာဇဝမှုကျွလွန်တာမဟုတ်ဘူး။နိုင်ငံရေးယူရကျစ်ကြောင့်ဒါပေမဲ့အာဏာရှင်များလက်ထဲမှာအဲ့လိုမျိုးလူကောင်းများအမှန်တရားဘက်တော်သားများအဲ့လိုမျိုးအများကျိုးအတွက်လုပ်တဲ့လူတွေကအကျင့်နေရပြီးတော့ရာဇဝမှုကျွလွန်တဲ့လူတွေကအပြစ်မှာအာဏာရနေတယ် အဲဒါကိုကဘာကြီးကတင်းတင်းရှိရှိလေးလေးချပြနေတာ။ရာဇဝမှုကျူးလွန်ထားတဲ့သူများဒီဘက်ကကြာတော့အမှန်တရားပဲတော်သားများနဲ့လူကောင်းများ။အဲ့တော့အဲ့ဒီရာဇဝမှုကျူးလွန်ထားတဲ့သူများကဘယ်မျက်နှာဘုံကိုမှတို့ကဖုံးထားလို့မရဘူး။အဲ့ဒီမျက်နှာဘုံကိုဖုံးထားပြီးတော့တို့တို့ဒီရာဇဝတ်သားများဖြစ်ထားပြီးတော့အပြင်ကနေသူတွေကောင်းအောင်ဆောင်းပြီးတော့တို့တွေနဲ့ဆက်ဆံမယ်ပြောဆိုမယ်ဆိုတဲ့ကိစ္စများကိုကျွန်တော်တို့ဒီ ဥ स အောင်မိသွားတဲ့ခါမှာယနေ့ကျွန်တော်တို့ဒီအတိုင်းအတာတစ်ခုထိအများကြီးအောင်မြင်လာတာနောက်ဆုံးအောင်မြင်ချက်ကတော့အာဆီယံအဲ့တော့ insulate britain လို့ပြောတဲ့အတွက်ပဲကျွန်တော်ပြောသလို insulate မြန်မာသူရဲစကားလုံးတွေကျွန်တော်ကပြောနေတာပြောနေတာကမြန်မာနိုင်ငံမှာရှိတဲ့ဒီမိုကရေစီရဲ့အကာအကွယ်ဖက်ဒရယ်ရဲ့အကာအကွယ်ကိုမြန်မာနိုင်ငံကလိုအပ်နေပြီ အဲဒီဖက်ဒရီ ਨੇ ဒီမိုကရေစီအကာအကွယ်ကိုရဖို့အတွက်မြန်မာနိုင်ငံပြည်သူပြည်သားများကြိုးစားနေကြတာ။အဲဒီစိုးစားနေမှုကိုကမ္ဘာကလည်းထောက်ခံနေ။ပြောချင်တာကထောက်ခံနေပဲဒါ။ထောက်ခံနေပဲပြောわမှာပဲ။ကုလသမဂ္ဂကအပြေအဝထောက်ခံနေ။ကုလသမဂ္ဂအတွင်မှုကျော်ထောက်ခံနေ။ကမ္ဘာနိုင်ငံကောင်းဆောင်များအတော်များများထောက်ခံနေ။အခုလိုအိန္ဒိယနိုင်ငံတွေကလည်းထောက်ခံလာပြီ။အတိမတ်ပြုမှုရလာပြီ။ပြီးရနေမှာအကူညီပေးမှုတွေကလာမှာ။ဒါမဲ့တို့ရဲ့အတိမတ်ပြုမှု တိမိဥပကပြုမှုတို့ဒီမောမနာလိုမှုဆိုရင်အဝိမက်ပုပုကဥပက္ခပြုမှုထက်မနာလိုမှုဝင်တို့မှုထက်တော့ပိုပြီးတော့ဒါပါလေကျွန်တော်တို့ကအတိမတ်ပြုတ်ပေးတယ်ဆိုရင်ပဲစူးစရာကြူကျွန်တော်တို့ကပူပြီးအားရှိစေတာဥဒလေဒီကောင်းဆောင်များကယေစုတင်ပါလေကျွန်နာကတော့ကျွန်တော်ပြောသလိုပဲအမှန်တရားဖြစ်တဲ့အတွက်မြန်မာနိုင်ငံကလည်းအင်ဆူလေးလိုပါမှာ သူတို့က low energy တွေသူတို့ကသုံးနှုံးတာပေါ့နော် low energy တွေဒါ green energy မြန်မာနိုင်ငံမှာလည်းလိုအပ်ပါတယ် low energy green energy ထုံးိ၎င်းမြန်မာနိုင်ငံမှာလိုအပ်တာကတော့ federal democracy စနစ်ပဲပြည်သူအုပ်ချုပ်ရေးပဲအဲ့တော့သူတို့စဉ်းစားပုံကြီးစဉ်းစားနည်းတွေအများကြီးဟိုမတူတာဒီပေါ့အထူးသဖြင့်ဒီနေ့မှလည်းဆိုရင်ဒါတမနည်းလုံးကျွန်တော်တို့라 radio မှာကြားနေရတဲ့တင်ပြချက်ပါလေ ဒီမင်းရကိုယ်လုံးသွားပြီးဖြစ်တယ်ဒီအတိုက်ခက်ခံပြီးတော့လှုပ်ကြန့်ခံလိုက်ရတယ်ပေါ့နော်ဒါတို့ခံလိုက်ရတဲ့စ DBMS ပေါ့နော်ဒီလွတ်တော်အမတ်ကြီးအကြောင်းကိုတမင်လို့ပြောနေကြပါတယ်အဲ့တော့ဒါလေးကိုကျွန်တော်နည်းနည်းမျှဝေပေးခြင်းနေသူက39နှစ်လွတ်တော်အကူအမတ်ဖြစ်ခဲ့တယ်တမင်အကူသူတို့ တဲ့င်းဌာနတွေပါဗောနောမနေ့ကလည်း sky မှာတိုင်တေကိုကျွန်တော်ကြားနေရတယ်ဒီနေ့မှလည်း bbc မှာအထူးအစီအစဉ်တစ်ခုနေနဲ့ပြောသွားတာတွေတိုင်ပြေမှုတွေအားလုံးပါအားလုံးပြောနေတယ်သံတယ်ပြောနေတယ်သူ့ရဲ့ constituency ကသံတယ်ပြောနေတာကသူကကျင်နာတယ်အမြဲတမ်းပြုံးနေတယ်ပြီးတော့လူတိုင်းလူတိုင်းရဲ့ကိစ္စကိုစိတ်ဝင်စားတယ်သူကျင်နာကသူမဲဆန္ဒရှင်ပြည်သူတွေသူ့ရဲ့권သူရွက်ွက်သားပြီးဘာလို့နေလဲဘာလို့ဂိုက်စားနေလဲအစဉ်ပြေရလား လူတိုင်းနဲ့စကားပြောတယ်လူတိုင်းရှိတဲ့နေရာကိုသွားတယ်ဈေးတဲကိုသွားတယ်သူကအကုန်လိုက်ပြောတယ်ပြောချင်တာက तू မြို့နယ်မှာ tụ ကမသိတဲ့လူတယောက်မှမရှိဘူးတော်ပြ ídu တွေအចောင်းကိုအယမ်းစိတ်ဝင်စားတာပြီးတော့မိသားစုမန်လို့ပြောတယ် family man လို့တုံးတယ်တော်မိသားစုနဲ့ပဲပျော်ရှင်နေတဲ့လူအေးအေးချမ်းချမ်းနေတဲ့လူပြီးတော့သူရက်ကွက်တယ်မှာသူရဲ့ဒီမဲဆန္ဒရှင်ပြ ídu တွေကိုပဲအမြဲတမ်း သူစိတ်ဝင်စားတယ်ဘာဘာသူဘာပြောပြောသူနားထောင်ပေးတယ်ဘယ်သူဘာလဲလို့သူစိတ်ဝင်စားပေးတယ်အစင်ပြေလားသူလှုပ်တယ်ပြီးတော့သူကူညီရတယ်အကုတ်ကူညီပေးတယ်ဘာသောတော့ဒီတရားရယ်မှာမြို့နယ်အကောင့်စေးဆိုတာကလည်းဒီပြည်သူကပဲမဲပိပိလေးခြေလာတာလေအဲ့ဒါမျိုးအခက်အခဲတွေပို့ပြည်သူတွေရဲ့ဒီပါကင်ပြဿနာတွေပြည်ကူပြည်သူတွေပါတဲ့အခုလိုပေါ့ဟောင်စင်ပြဿနာတွေနောက်ပြီးတော့ပြည်သူတွေရဲ့ဒီလှည့်စစ်ပီးပြဿနာတွေအိမ်မှာပြီးမလာရေးမလာတဲ့ပြဿနာတွေ ដល់ဒီ LAN នេះ மா LAN នេះမကောင်းတဲ့ပြဿနာတွေခလေးတွေကြောင်းတဲ့ပြဿနာတွေအကုန်လုံးသူနားထောင်မေးတယ်။သူတယောက်ဆိုရင်သူဆိုရင်မဟုတ်ဒါသူကမျူဇစ်ရှင်မဟုတ်။ तू तू ਨੇ လဲစကားပြောတယ်ပြီးတော့ तू အမြင်မေးတယ်မင်း concept ပဲတော့လုံးမလဲ။ Look at concert ဒီဘောနော်ဒီဒီဂီတာဖြောပြဘွဲတို့တော့ပြတ်ဆက်ဘွဲတွေ तू မြဲလာပြီးအားပေးတယ်။ပြီးတော့အားလုံးပြီးသွားရင်ဘွဲပြီးသွားရင် तू အဲ့ဒီလူတွေနဲ့အကုန်စကားပြောတယ်အဆင်ပြေရလားလောက်ကိုင်းအဆင်ပြေရလားငွေကြေးဘယ်လိုရှိတယ်။ तू อ่ะအမှန်တကယ် ဒီဒီမိုဒီစနစ်ရေငငရေစနစ်ရေလွတ်တော်ကိုစလေမြားရေတကယ်ပြရုပ်လို့တော့ပြောနေကြပြီအဲ့တော့တရတရသူနဲ့တော့ပြောတဲ့လူတတော်များဆိုရင်ဒါပြောနေတဲ့အသံကိုနားထောင်နေတာဟုတ်သည်စိတ်လူရှားစွန်နေဒီဝမ်းနေစွန်နေပြပြောနေတာပေါ့အဲ့တော့ ထုတ်ထုတ်နှုန်းစကားလေးတစ်ခုကိုကျွန်တော်မျှဝေပေးနေတာအကျံဖတ်မှုကငါတို့ရဲ့ဒီမိုကရေစီရဲ့ငါတို့ရဲ့ဖြစ်စဉ်ငါတို့ပြည်သူတွေအချင်းချင်းချစ်ခင်နေမှုငါတို့ရဲ့ဒီမိုကရေစီရလာပေါ့နော်ဒီမိုကရေစီရဲ့ဖြစ်စဉ်အားလုံးဒီအနစ်သားရတွေကိုမတ္တ akai စေမတ္တ akai နိုင်စေရဘူးပြောချင်တာက ဒီအကြံပေးမှုကြောင့်ကိုတွေကဒီစီဇန်ကိုဖြတ်လိုက်ပြီးဆိုရင်အကြံပတ်တဲ့လူတွေရရွယ်ချက်အောင့်မြင်သွားမှာအဲ့တော့မနေ့ကတု္မိသားစုကလည်းစတေမန့်ထုတ်ပါတယ်သူတို့အရင်အလွန်အမတန်ဝန်းနေတယ်သူတို့ဒါဘသူမစုဘောနော်မိသားစုဘောကြီးပြူးပြူး꿰သွားပြီဘောသူမှာသမီး၅ယောက်ရှိတယ်သမီး၄ယောက်လားမရှိနေတာသမီး၅ယောက်တောင်သမီး၄ယောက်ရှိတယ်လို့ပြောတယ်အဲ့တော့ အခုဖြစ်ရက်ကတို့အလုံးမတန်မိသားစုဝန်းနေတယ်။ဒါပေမဲ့ဒီဖြစ်ရက်ကနေပြီးတော့အမုန်းတရားပဲကိုဥတီစီသောစကားများကိုမပြောဆိုဖို့တို့မိသားစုဝင်အနေနဲ့တောင်းဆိုတယ်။သူရဲ့ဒီတွင်လွန်သွားတဲ့ဒီ x အမကလေးဒါကိုဖြစ်စေခြင်းမှာမဟုတ်ဘူးဆိုပြီးတော့ပြောဆိုတာ။ဒါတွေအလုံးအလုံးမတန်ကျွန်တော်တို့ကဒီဘလိုပြောမလဲ။အလုံးအမတန်ဒါ တ ruye ပြောစို့သုံးလုံးပုံလေးတွေကိုကျွန်တော်တင်ပြပေးခြင်းတာလူတောင်တယောက်မုန်းအောင်ဒီအမုန်းတွေเนี่ยဒါလောက်တခုတိလက်ရုပ်ကျူးလွန်တာကိုကျွန်တော်တို့ကဆက်ပြီးမုန်းလိုက်ကြမယ်ဆိုရင်အဲ့ဒီကျူးလွန်တဲ့လူတွေရဲ့ရွေချက်ကိုတွားခြင်းတာပြောခြင်းတာကမိသားစုမျိုးကိုနှစ်ယောက်စိတ်ဝမ်းကွဲအောင်လာလုပ်နေတာကိုအဲ့ဒီမျိုးကိုနှစ်ယောက်ကရွေချက်ရှိရှိတူဦးတွေအောင်တို့သူကရွေချက်ရှိရှိစိတ်ဝမ်းကွဲအောင်လုပ်နေတာကိုအဲ့ဒီမျိုးကိုနှစ်ယောက်က အဲ့ဒါကိုသဘ <pus> <pim> ေ <doors> ာမပ <pus> ေါက်ပင <Yeah. S 1> <know. S 2> you so, ်လေစ you ိတ <Yeah. S 1> so, so, ်ဝင် क्वे သွားမလို့ဆိုရင်ခဏလောက်တဲ့လူရဲ့ယူကျဲအောင်မြင်သွားမှဥပမာလိုပဲဒါဥပမာနေနဲ့ပြောတာเนาะအဲ့ဒါကိုတို့တို့ရဲ့ဒီဆက်ပြောဆိုဆက်ဆံနေပုံတွေကိုကျွန်တော်ကပြင်ပြပေးနေတာဒါပေမဲ့သူကအမှန်တကယ်ဂျီသူချစ်တယ်ပေါ့เนาะသူ့ရဲ့မေဇာနာရှင်ကြီးချစ်တယ်တကယ်လွတ်တော်အမှန်ကြီးဖြစ်နေတာနောက်တို့ဒီမူဒီစနစ်ရဲ့တကယ်ဒီ ရရုပ်လေတယောက်လေဖြစ်နေတယ်လို့ပြောတယ်ဒါကြောင့်ပြည်သူတွေကသူ့ကို39နှစ်တတိုင်တောက်လျှောက်မဲပေးထားတာသူဒီလှုပ်တော်မှဖြစ်တဲ့အချိန်မှာအတငယ်ငယ်လေးရှိတဲ့လူငယ်ပဲဘဝကနေပြီးတော့လှုပ်တော်မှဖြစ်ခဲ့တာဒါပေမဲ့သူလှုပ်တော်မှာတော့ယာတုတိကြီးတွေမယူဘူးသူဒီဘက်ဘက်လို့ခေါ်တော့အများရဲ့အနောက်မှာပဲနေတယ်သူအများရဲ့ support လုပ်တယ်လူတွေကကူညီတယ်အများရဲ့မတင်ပြုံးပြုံးပြေပြေဆက်ဆံတယ်သူမျက်နှာမှာတည်းအများပြုံးကြည့်တယ်ဘသူနဲ့မှမစကားပြောတယ် အဲ့တော့အာအားလားတို့သွားခြင်းနဲ့ဒီမူစနစ်ရဲ့ပြရုပ်တစ်ခုပဲပြောချင်တာကလွတ်တော်အမတ်ဆိုတာပြည်သူတွေကြားထဲမှာပဲနေတင်တာပြည်သူတွေရဲ့တဥကြီးရဲ့ဆန္ဒကိုဖြည့်ဆီးပေးရမှာပြည်သူဆိုတာဥပဒေနားမလည်ဘူးလေတို့လွတ်တော်အမတ်ဆိုတာသူဥပဒေကိုနားလည်ပြီးတော့ဘို့လွတ်တော်တိရောက်ထားတဲ့လွတ်တော်အမတ်တယောက်ဟာသူမှလည်းဘလို့ဘေးအစိုးရတွေနဲ့အဆက်အသွယ်ရှိတယ်သူရဲ့အဲ့ဒီအာနေပြီးတော့ တနဆိုင်စကူကြီးပြီပြီအဲ့ဒါအနေပြည်သူတွေချစ်ပြီတော့သူ့ကိုမဲပေးတာဒါကြောင့်လေအခုသူ့နေရကိုအစားတို့ပြောင်းရွေးကောက်ပွဲလုပ်မဲ့အခါမှာအတိုက်ခံတကယ် main party ဖြစ်တဲ့ liberal party နဲ့ conservative party liberal democratic party ကအဲ့ဒီမဲစာဒါရှင်မှာသူတို့ရကိုယ်ဇေလေလောက်ဝင်ောက်ရွေးကံမှာမဟုတ်ဘူးဆိုအခြေညာတွေထုတ်တာပြောချင်တာသူ့ကိုကိုပြူတာပါတီအားလုံးကသူ့ကိုလက်ခံတယ်သူရဒီနိုင်ငံရေးသမားပိတာ moody သူရဲရိုသားမှုတွေချစ်ခင်မှုတွေဒါပေမဲ့အားလုံးကလည်းဝန်းနေတာတခုကဒီလိုအနေအထားမျိုးနဲ့သူဒီသူရေဘဝနောက်ဆုံးအချိန်ကိုမပြတ်တမ်းနေမှုအဲ့ဒီတည်းမှာမှာရေချစ်ကကနတော်ရေဒီကာလိုက်ဇေးရှင်းလို့ခေါ်သောအစွန်းအထွတ်ကိုများရှိတဲ့လူတယောက်ရေတိုက်ခိုက်မှုယောက်ဆိုတဲ့ဟာကလူတွေအားလုံးကရေဒုမနာဖြစ်ကြတာဒါဂျင်းနေတို့ ပြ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 နဲ့တည်င်းများအားလုံးဒါပဲပေါင်းစုံကပြောတယ်ဘယ်တည်င်းပဲဆိုအဲ့ဒါကိုပဲဦးတည်နေတာဒါတို့ပုံပေါ်တာပေါ့နော်ဒါအမန်ငယ်လေးดูดิទူပြတယ်တဲ့ပုံတိုင်းမှာទူဒီအလုံးမှန်ပြုံးရဲနေတာဟုထွေရတယ်အဲ့တော့ဒါပေမဲ့လေသူတို့ချင်းကဲသွားပုံดิအေးရနေမှဖြစ်လာမယ်တပတ်ကအမုံတရားတွေသွားမယ်ဆိုရင်အဲ့ဒီကျุလွန်တဲ့လူရဲ့ရွေးချက်အောင်မြင်သွားမှာ အဲ့တော့သူတို့ဒီအာဘူအတက်နိုင်ဆုံးမီဒီယာတွေကကိုနိုင်ငံရေးသားအတိုင်းဝန်ငါးကကို community ကိုတိုင်းမိသားစုဝင်တွေကိုတိုင်းသူရဲ့မိသားစုရာမနေ့ရက်ထုတ်တဲ့ statement မှာအတိအကျရေးထားပါတယ်အမုံတရားတွေကိုဖြစ်စေမဲ့စကားများကိုအလုံးအထူးတိဓာပြပြောသူတို့မိသားစုကတောင်းဆိုတယ်ပေါ့အာဝစရာအကောင်းတာကလေအဲ့ဒီညှိုးနေတာ English အများဆုံးနေထိုင်နေမြို့နေပါ။ဒါကြောင့်နေတဲ့ SSKI ပေါ့ဒါပေမဲ့အဲ့ဒီနေရာကအဲ့ဒီမြို့နေကအများဆုံးနေထိုင်တဲ့နေရာပေါ့အဲ့တော့အလုံးအမံတန်ကြောက်စရာကောင်းတဲ့ spark ပေါ့နော်ဒီမြို့ရေးပြဿနာဖြစ်နေတယ်တကယ် spark ပဲ။ meet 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 out of กูပဲဒါပေမဲ့ media တွေကိုအစိုးရတွေကို gain gain share မိသားစုတွေအရပါတကယ်စင်စင်လို့နေကြတာပါ။ ပြတဲ့လူရဲ့ယူသွမှုနဲ့သူရဲ့စိတ်ကူးရင်မှုနဲ့ဂျမ်းနဲ့မဆိုင်တဲ့လူတွေအာလုံးမထိခိုက်ရလေအောင်ပြီးတော့စီလုံးနေတဲ့နိုင်ငံရေးစနစ်တခုလုံးစီလုံးနေတဲ့လူ့အဖွဲ့အစည်းတခုလုံးမလူလားအပ်တဲ့လူတွေရဲ့အသုံးချမှုနဲ့မပြုတ်ကျရအောင်သူတို့အထူးတတိထားနေတာကိုကျွန်တော်မျှဝေပေးခြင်းပါ။ဒါပေမဲ့တိကျတာတစ်ခုကတော့သူဒီအလုံးအမတန်လူချစ်လူခင်များသောသူရဲ့မေဆန္ဒရှင်ပြည်သူများကိုအမြဲဂရုကြီးပေးနေသော nên ainda mano giore ta alun rubione dare tagamia ayabo allora nosotros di ta ya do di mu yi sinin ko toa ro me so yin atu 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 ti phi nosotros ko dai nga da ko atu diri tha ma aku nosotros dai da kaisa di da ko jono so lo jono la ja jono amye giore dai da di alun ko ju su de a le a ku de ဝမ်လည်းအာကူတယ်အေးအေးလည်းအာကူတယ်လူတိုင်းမအာကူတာတို့တွေလည်းတို့တွေရည်ရဲကြရတို့ရဲ့ကိုပိုင်ညှထန်းကွင်းတို့တို့ရဲ့ဘေဒလေးကိုတို့တို့ကိုယ်တိုင်ဓာတ်တူအခွင့်အရေးရဖို့အတွက်စူးစမ်းနေတာဖြစ်တဲ့အတွက်ဘုံရဲချက်ချင်းအတူပီးတာအဲ့ဒီဓာတ်တူအခွင့်အရေးတွေအားလုံးကိုမပေးလိုက်တာကပင်းလုံးညီလာခံဖြစ်ပြတဲ့နောက်ပိုင်း1900လည်း90ပတ်ဝန်းကျင်မှာတိုက်ပြပြပြလှစ်တော်ကနေတိုင်းသားများကအဲ့ဒီကိစ္စနဲ့ ဘာသာပြီးဆွေးနွေးနေကြတာဒါတကယ့်တမိုင်းအဖြစ်ပြက်ပါအဲ့ဒီတမိုင်းအဖြစ်ပြက်မှလှ�တော်စွာမှာငင်းကြစွာဦးနှောက်ကပါလေဆွေးနွေးခွင့်ပြေးပြီးတိုင်းသားမားတွေကလည်းပြောဆိုနေကြပြီးအေရိယာနေတစ်စင်မှအဲ့ဒီဟာကိုအကြောင်းပြပြီးတမတော်ကအာဏာသိမ်းလိုက်တာဒီတိုင်းသားများရဲ့အခုဒီရပိုင်ခွင့်တွေအားလုံးဒီအေရိယာနေစတာရုပ်သိမ်းခံလိုက်ရတာ ကျွန်တော်မြန်မာနိုင်ငံပြည်သူများအကြောင်းမဟုတ်ဘူးခင်ဗျပြည်မမှာရက်တိကြနေရသော်ပြည်သူများအကြောင်းမဟုတ်ဘူးလက်သောက်စားလူတစုသောသူများရဲ့စုံပြည့်ချက်ကြောင့်ရမယ်အန်ဟောစရာကောင်းတာကကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ပြည်သူပြည်သားများဟာမြန်မာနိုင်ငံမှာနောက်ဆုံးကြည့်မှတ်ခဲ့ရ1960ကြီးတော့ဘွယ်တင်နေနော်60နှစ်တင်နေ60ပေါ့ဒီရွက်ောက်ပွဲမှာတော့တသင်းတည်မြဲကိစ္စမှာ အခုဘက်ကပဲအားလုံးပြုံးပြီးတော့မျက်ပြေခဲ့ကြတာဟိုဘက်တီးမြဲကတက်ကထောက်ခံတာလေတွယ်မြမသမိုင်းမှာရှင်းရှင်းလင်းလင်းပြထားပြီးသားတက်ကထောက်ခံလေပါတီကိုဘယ်တော့မှပြည်သူ့အောင်မပေးဘူးပြောကျင်တယ်ကအဲ့ဒီအချိန်လေးကမြန်မာနိုင်ငံမှာရှိတဲ့ပြည်သူပြည်သားများသည်တိုင်းသားများရဲ့အခွင့်အရေးများကိုသဘောတူပြည်သားတိုင်းသားများသည်သူရည်ရည်ရတဲ့အခွင့်အရေးကိုသဘောတူပြည်သားအဲ့ဒါကိုမပေးခြင်းတက်က อันอาเว้ยม่ิรอยินิอณีดาผิดออนพันดีตัวละอะรอดีดีเฉยมาไอ้นี่60เดะก็ตนนักงานโลมาရှိတယ်ပြည်သူများဒီအကျင့်ကြီးပြခဲ့လာไอ้တန်ရှင်းเนี่ยဒီမြဲအကွဲမှာလဲကျွန်တော်ှမ်းပါမတော့ဆိုတယ်เนาะဒီမြဲဖြစ်လိမ့်မယ်ကျွန်တော်တင်းစစ်တပ်อ่ะကျွန်တော်ှမ်းมาဆိုတယ်ဟိုကျွန်တော်ကဟိုဟိုဘယ်လိုပြောမလဲဟိုเนเน่အမှတ်มาဆိုလို့ကျွန်တော်တင်းဒီမြဲပဲဖြစ်လိမ့်မယ်စစ်တပ်ကထောက်ခံလာတန်ရှင်းကလာဥလူဘက်ကအဲ့တော့ အဲ့ဒီချိန်တုန်းကစစ်တပ်ထောက်ခံတဲ့ပါတီစစ်တပ်ဘက်ကိုသွားတဲ့လူကိုမပိဘူး။ဒါပေမဲ့စစ်တပ်အာဏာသိမ်းလိုက်တော့နိုင်ငံတကာအဲ့ဒီချိန်မှာရှိတဲ့စစ်တပ်ဘက်ကလောက်စားနိုင်ငံရေးသမားတွေအုပ်စုကဥနေဝင်ဘက်ပါဝါခဲ့တာရှိတာပဲလေ။ဒါကြောင့်ဒီနေ့ပါနေတာလည်းမထူးဆန်းဘူး။ဒီနေ့တချို့ပါတီတွေသူတို့နဲ့ပူးပေါင်းနေတာလည်းမထူးဆန်းဘူး။အဲ့ဒီခေတ်တည်းကကြည်တာ။အဲ့ဒီခေတ်တည်းကဒါနိုင်ငံရေးမှာသဘောထားမတူတဲ့လူတွေရှိပြီသား။ဒါပေမဲ့ပြည်သူအများစုတီမိုဇီစနစ်ရအများရဲ့စစ်တပ်နဲ့ပတ်သက်တဲ့ပါတီတွေစစ်တပ်ဘက်ကိုဘယ်တော့မှမယက်ကြည့်ခဲ့ဘူး။ အရာကိုလည်းတိုင်းင်းသားတွေကောင်းကောင်းသိတယ်။တကယ့်တိုင်းင်းသားအခွင့်အရေးကိုရုပ်သိမ်းသွားတာကျွန်တော်ပြည်သူပြည်သားများမဟုတ်ဘူးစစ်တပ်ကရုပ်သိမ်းသွားတာပြောချင်တာကနိုင်ငံတော်အာဏာကိုယူလိုက်တဲ့လူတွေကရုပ်သိမ်းသွားတာဒါကြောင့်ယနေ့အခင်းချင်းမှာကျွန်တော်တွေကသာကျွန်တော်ပြောသလားပြောသလိုကိုမျိုးစည်းပွားတွေနဲ့အဲ့ဒီအုပ်ချုပ်ခဲ့တဲ့လူတန်းစားကြီးနဲ့ပြေလည်အောင်နေပြီးကျွန်တော်အစားသိမ်းမသွားတယ်လို့တို့ချိုးလည်းစည်းပွားရီလို့ပြေလည်နေကြတာဒါပေမဲ့အဲ့ဒီခစ်တဲ့ကရုပ်သိမ်းခံရတဲ့တိုင်းင်းသားတွေကယနေ့ထိ တို့ခရောက်နေကြတော့မယ်ယနေ့ထိကျွန်တော်ပြောသလိုမဖုတ်ပြိုးသေးတဲ့အတွက်နှစ်ပြားတန်ကိုခံရတော့မယ်နှစ်ပြားတန်ဆိုကူခေမှာပပျောက်နေပြီဒါမဲ့သူတို့ရဲ့မဖုတ်ပြိုးမတိုးတက်မှုတွေကြောင့်ယောဂမရတယ်အများကြီးသူတို့ကန်းစားနေရတယ်ဒီသူတို့ရဲ့ဒီဖုတ်ပြိုးတိုးတက်မှုအနောက်ကျဆုံးစီမြန်မာနိုင်ငံမှာဒိုင်းသားဒီသားတွေ၅ဇက်ဒီသားတွေအင်းဒီတဲမှာမှာမြန်မာနိုင်ငံမှာအစင်းအဆုံးသေးသားစီချင်းပြေနေပြီ လုံးဝလစ်လူရှုခြင်းကိုခံရရနေရသည်ချီးပြင်းနေပဲချင်းတောင်တန်းအပြစ်တွေဒီပဲဒါကြောင့်ပြစ်တွေကမခံနိုင်တဲ့အစုံအကုန်လုံးနိုင်ငံသားကိုဆွန့်ထွားသွားရ။ဒါကြောင့်ဒီတစ်ချိန်ကပတ်စပို့လောကမှာပတ်စပို့တက်လို့ရင်နှုတ်နှုတ်ဦးတော်လူကိုပတ်စပို့လောရင်အခက်အခဲရှိတယ်။ချင်းနာမည်နဲ့ဘန်ဂါလီနာမည်ဘန်ဂါလီနာမည်လို့ပါရင်လဲပတ်စပို့လောပေါအလွန်အတက်ခက်ခဲတယ်။သူများကတသိန်းပေးရရင်ကိုယ်က၁၀သိန်းပေးမှပတ်စပို့ထုတ်ပေးတယ်။လက်ပိတ်လက်ယူတော့လောက်လို့ရပါတယ်။ချင်းနာမည်လည်းမပြီးဘူး။ ราอมาร์เดียเวอဲလိုเอလိုအများဆုံးအနစ်နာခံခဲ့ရတဲ့တိုင်းသားတွေဖြစ်တဲ့သူ ये နှစ်ဒီတိုင်းသားတွေအားလုံးကိုကျွန်တော်တို့ကนะပြောသလိုတစ်ဖက်ကအကြိုက်ဖြစ်မဲ့စကားမျိုးကိုကျွန်တော်တို့ကပြောစရာကူမရှိဘူးခဏတော့ကဒီဖြစ်စင်มาပြောသွားသလိုပဲတစ်ဖက်ကကြိုက်မဲ့အမုန်းတရားတွေကိုလုတ်လို့မရဘူးတစ်ဖက်ကကို့နှဖောက်ကွဲဝိုင်းအဲ့ဒီခဏတော့ကကျူးလွန်တဲ့လူကရောက်ကို့ရဲ့လှុតတော်အမှတ်တရဆုံးပြဲရတဲ့အပြင်ကို့ပြည်သူရဲ့ เส้นนี้ตะคู่จีบาปิ๊กกวยออกมา2คู่ก่อสงชุงมาอะกุสวยเนาะกูลนตอมาเปะสงชุงเนี่ยเจเนกาอูฮีลลิ่งโปรเซสเนี่ยเต็มๆๆลงไปตะแกอเปิ้มยืนอยู่ได้หลูเนี่ยตุ้ยะนอกสุรได้ปฏิธานได้อูเพชิชได้หลูยาเด่ดําเมคอมมูนิตี้ไม่กวยบุပြောเจน่ากูแหนงเงินตัวนักงานท้าดิดุข์มาหยอกบุเอดิชุตดอกมานี่สิ้นซาไล่ได้อาคามอะกุแลต้านท้าดิเคสนยูซีนยูซีเคสาจนเนาะပြောพี่ตาตรุมาตรุลีโบเจนเนี่ยตรุชีมาเบลิดําเมต้านท้าดิอาลุดินกูเดะก็ ကျွန်တော်တို့ဒီမနှိုးထခင်တွေကတို့တွေတို့အခုရေးတွေကိုတို့တောင်းဆိုခဲ့ကြရတာအထူးသဖြင့်ချင်းပြင်းလေဆိုရင်မြန်မာပြည်မှာအများဆုံးခံရတဲ့ပြင်းနေပဲဒါကြောင့်ချင်းပြင်းတဲ့ဒီမြန်မာပြည်မှာဖွံ့ဖြိုးတိုးတက်မှုအနေ့ကြဆုံးနဲ့အဆင်းရဲဆုံးနဲ့အပြစ်ပယ်ခံထားရဆုံးနေတာဒီသားပဲဟုတ်အရန်ပြောရမယ်ဆိုရင်လုံးဝဒီ1900ရစု1800ရစုအနေထားနဲ့အိန္ဒိယပြည်သူပြည်သားများကနေနေရုံနဲ့ကျွန်တော်တို့နေဥဒုဟို လေမြနေစီးပြီးတော့မိလေးချေချေမွားနဲ့သွားနေတဲ့အချိန်မှာချင်းပြည်နယ်မှာဟိုးတော်ကဆကွနရာစုရှစ်ဆီရာစုရဲ့လမ်းမဆက်သွေးအနေထားများနဲ့ပြည်သူเดียนနေနေရတော့မယ်။ဒါကြောင့်ကျွန်တော်ပြောတဲ့ချင်းပြည်နယ်မှာအင်ဒီဆောင်မီဒီဆောင်ဖြစ်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူး။အဲ့အရာတွေကိုသူတို့လွယ်လွယ်ကူနေမီရှုံနေကြတာ။အော်ပြည်မမှာမီရှုံတာအချင်းပြည့်ပြန်ဆောက်လို့လွယ်သေးတယ်။သူတို့စီမံရရဖို့လွယ်တာမဟုတ်ဘူး။ပြောချင်တာကအဲ့လိုမျိုးအနေထားဖြစ်တဲ့အတွက်ကျွန်တော်တို့ဒီတိုင်းသားများအလုံးကိုကြည့်စုတင်နေအားလည်းကုန်တယ်

သူတို့ပါလာမှာပါလားသူတို့ကိစ္စဒါပေမဲ့သူတို့အာကူရဲဝိုင်းဝန်းပြီးကူညီပေးဖို့လေအားလုံးကိုတောင်းဆောင်တယ်ဘိုးချုပ်ဒုံမြင့်နိုင်ကားဆလှောက်ကောင်းဆောင်နေအစုံကျန်တဲ့တိုင်းသားများအားလုံးကိုကျွန်တော်တို့ကအာကူရဲဒါပေမဲ့ဒီချိန်မှာဟာလူကမကူဘူးဒီလိုပြောလိုက်ကြပြန်ပြကျွန်တော်တို့တွေးကွေးသွားကြနေသည်ဒီကနတော့ကကနတော့ကဒီအတိုက်အခံရသောဆာဒေးဗစ် MS ရဲ့မိသားစုပြောသလိုပဲအမုန်းတရားလှုပ်ချင်းသည်ပို့ပြီးတော့ community အကွေ Ö, broke, းချင် Aí းဒီကိ <mae> ုလူလေပြန်ဆုံးဖြတ်ရတာပြန်ရဖို့မရှိဘူးနောက်ထပ်ထပ်ဆုံးဖြတ်မှုပဲပြမှာပြောချင်တာကတိုင်းသားများနဲ့ကျွန်တို့ဒီအမုံတရားဘာမှဖြစ်เสียမရှိဘူးဒီချိန်မှာကျွန်တော်တို့ဒီ all in one ပဲဖြစ်နေတာကျွန်တော်တို့ရဲ့စီယုံမှုတို့ဒီမို့ကျွန်တော်တို့သွားကြည့်နေတဲ့လမ်းကြောင်းကိုချပြမှုကျွန်တော်ကလည်းပြောတယ် what done ကိုချပြမှုကိုမလုံလောက်သေးတဲ့အတွေ့ကျွန်တော်တို့စီယုံနိုင်တာတွေချပြတာတွေအားလုံး သူတိ ue, e ု့မကြင်တဲ့သေးတဲ့အတွက်မပါရလို့ပဲကျွန်တော်ယူဆတာ။ဒါတော့သူတို့ဒီငကိုတွေကလွတ်လပ်စွာတိုက်နေတာ။ငကိုတွေကသူတို့ဒီတကယ်ကိုတိုက်နေတာ။ငကိုတွေကသူတို့ဒီထောက်ရှောက်ဆန့်ကျင်ကြတာ။ငကိုတွေကမြန်မာနိုင်ငံမှာမြန်မာနိုင်ငံရဲ့ရှယ်ယာကိုနိုင်ငံရဲ့ရှယ်ယာကိုအ ਨੇ စုံရထားတဲ့ဒေသတွေဒီ ਨੇ ဆက်ဒေသတွေတိုက်နေတာပဲ။မြန်မာနိုင်ငံရဲ့ရှယ်ယာကိုအများဆုံးရထားတဲ့လူတွေဒီမန္တလေးမြို့ वा လူတွေ၊ရန်ကုန်မြို့ वा လူတွေ။ဒါပေမဲ့ဒီရှယ်ယာအများဆုံးရတဲ့လူတွေကအများဆုံးအပြစ်ပြောသလိုဖြစ်ပြီးတော့ရှယ်ယာအ ਨੇ စုံရတဲ့လူတွေက အာလုံးဝိုက်ကူညီတဲ့အနေအားကိုရောက်နေတယ်။မြန်မာနိုင်ငံရဲ့အမှုရေအလုံးအများဆုံးညထားတာကရန်ကုန်နဲ့မန္တလေးပဲ။မြန်မာနိုင်ငံမှာအများဆုံးအမှုရေနှစ်နဲ့အဲ့ဒီကျောပိုင်ရှင်ကြီးများအကောင်ဆုံးလုပ်ပေးထားတဲ့နေရာကရန်ကုန်နဲ့မန္တလေးကလူတွေပဲ။ဒါပေမဲ့ရင်းနေရန်ကုန်ကမန္တလေးကလူတွေကအပြော်မးနေပြီးတကယ်တော့ရှယ်ယာအနည်းစုအတကယ်ဒီအနည်းစုတဲမှာမှမြန်မာနိုင်ငံရှယ်ယာကိုလုံးဝညီပါမရတဲ့နေရာစီချင်းပြေနေခင်ဗျာ။ဒါပေသူမှညင်လုံးမရပါဘူး။ น่ะแม้อิริชิงเปลี่ยนเนี่ยก็ตรุแชร์อย่างแน่บิเมเลยตรุดิดีดอลลาร์ยี้มาไถ่ซุงมาป่าเลยล่ะแชร์อย่างอะย้าซุงยาทาเดမြို့သူပြိုသားများရန်ကုန်မြို့ကြီးကသူများမန္တလေးမြို့ကြီးကသူများမော်လမြိုင်မြို့ကြီးကသူများတွေကတော့အလုံးသိတယ်အထိုင်းပဲဒါก็เลยไม่ตูจํามากูดังเตจาทุกกากูแลแชร์อย่างแมี้ยยาทาดี အစ်ဒီရနေပြီးတော့ကိုကနေလက်လွတ်စပဲဟိုတိုင်းသားကမဖြစ်တယ်ဒီတိုင်းသားကမဖြစ်တယ်ဟိုလူကမဖြစ်တယ်ဆိုတာမျိုးတက်မဟုတ်ပါနဲ့မဖြစ်လို့လေကျွန်တော်ကတော့သူကပြောတယ်ဆာဒေးဗစ် MS မိသားစုဝင်များပြောတယ်လို့မှန်ပါတယ်ဒီကိစ္စ thì သူတို့ကအစွန်ရောက်သွားတဲ့အသွေးကုန်ရှိတဲ့အတွက်ဘာမှမစဉ်းစားမစဉ်းကျင်နိုင်ပေဒါမျိုးဟုတ်တာဒါပေမယ့်အစ်ဒီလုတဲ့ယူရချက်ကကွဲကျင်တာ အမုံရည်တွေပွားစေကျင်လာအဲ့ဒီတည်းမှာကွန်မြူနီတစ်ခုကွဲပြီးတော့ကွန်မြူနီတစ်ခုထားပြီးတော့တပ်စေကျင်လာအဲ့လိုတပ်စေနေတဲ့ခေတ်ကတော့ရဲတွေအဆောက်အအုံတွေနဲ့ဟာဒါဆိုရင်လွှတ်တော်အမတ်တွေကလွှတ်တော်မဲတွေကစိတ်မချရတော့ဘူးအာလွှတ်တော်မတ်တွေလာပြီးရဲတွေနဲ့တွ ाम တယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီပိုစီရဲ့အကြီးအကဲဆန်နေအကုန်ပြက်စီးသွားမှာဘာလို့ဒီဒီပြည်သူ့နဲ့တွေ့ဆုံမယ့်အခမ်းအနားကိုရဲတွေဝိုင်းနေလေဆိုတာပြည်သူတွေကဘယ်လိုလာရဲတော့မလား အဲ့တေ restless, ာ့ကျွန်တေ public, ာ language, example, government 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 ်တိ ulates, ု့ရဲ့ဒီမိုကရေစီရဲ့စံပြတဲ့ပြည်သူနဲ့လွှတ်တော်အမတ်တွေလွတ်လပ်စွာတွဲဆုံမှုတွေအလုံးကိုအဟန့်တာဖြစ်မဲ့ယွေချက်ပါသူတို့သူတို့ယွေချက်အောင်မြင်သွားမှာပြောချင်တာကမနေ့ကမစာဦးကြီးချုပ်ဟောင်းကိုတင်ဘောင်ရဲ့စကားလေးကိုကျွန်တော်မျှဝေပေးချင်တယ်ဒီစကားကိုကျွန်တော်ပြောသင့်မပြောသင့်အများကြီးစဉ်းစားတယ်အကြောကျွန်တော်မနေ့တည်းကမပြောတာဒါပေမဲ့အခုကျွန်တော်တိုက်ဆိုင်သွားပြီးပြောပြောပြတော့မယ် အ eri အဆုံးရောက်တဲ့လူတွေကတဲ့ကျွန်တော်တို့သွားကြရင် valuable dimogesibo ပွင့်လင်းနေတဲ့ dimogesi သာရတော်လူပအောင်တဲ့တို့เนဘရော့မကွိကို existant လို့တို့တယ်အတူတူဝတီရှိနိုင်မှုမဖြစ်နိုင်ဘူးအလားတို့ရဲ့ရွေချက်ပဲအ eri အဆုံးရောက်တွေးက radicalization ဖြစ်သွားတယ်မြည်သူမစုံတော့နှစ်ဖက်လုံးရှိတယ်လက်ရမှာလဲအဆုံးရောက်ကြည့်တယ်နော်တို့ဒီမှာခေါ်တော့ ဒီလက်ရဘို့လက်ရပိုပူเลရှင်းนี่ဘို့အဲ့ဒီအဆုံးဘက်ကိုသွားတဲ့ဖြစ်တဲ့လူတွေအားလုံးဒီကျွန်တော်တို့သွားခြင်းတဲ့သာယာတော့ဒီမိုဒီစနစ်နဲ့ကိုအစ်စစ်တန်အတူတူကွာရှင်တွဲပို့ဆိုတာမဖြစ်နိုင်ဘူးတဲ့အဲ့ဒီမဖြစ်နိုင်တာကိုတို့တွေရဲ့အဲ့ဒီဒီအသွေးခေါ်နေအားလုံးဒီမိုင်းချခံနာရတယ်အမိုင်းမိချံနာတာဟာတွေကိုအစိုးရတွေကကိုနိုင်ငံသူနိုင်ငံသားဖြစ်တဲ့အတွက်ပရိုဂရမ်တွေပရိုဂရမ်တွေနဲ့တို့တွေကိုအသွေးအသွေးခေါ်နေပြန်လဲတက်မှတ်ပြေးပို့တွေ့ပြန်လောက်ပြီးရပါ ဘာဖြစ်လို့လဲဆိုတော့ဒီလူတွေကမမာလို့ပြောရင်တော့အယူတဝိုင်းပြနေပြီရုံရုံလေးပဲသူတို့ကဘယ်လိုမှမဒီပွင့်လင်းနေဒီဒီမိုဆီနိုင်ငံကိုသူတို့ကဖြက်ဆီးဖို့ပဲကြိုးစားမှာဘာဖြစ်လို့လဲသူတို့ကအစ်တရားကိုလက်မခံဘူးအဲ့ရွဲ့အခုတော့ဒီလွှတ်တော်အမတ်တွေကိုတကောက်ကူလွှတ်တော်အမတ်တွေကတစ်မှတ်လုံးပြောနေတယ်နှစ်ဖက်လုံးပါတီရှင်းသည်မပါတီတွေကပြောနေတယ်သူတို့ရဲ့ဒီဆာဂျရီလို့ခေါ်တော့ပြည်သူနဲ့လွှတ်တော်အမတ်တွေနဲ့တွဲဆောင်ွဲခဏတော့ရဲတဲ့အဆောက်အအုံနဲ့လာလာသူတို့လုံးဝလက်မခံဘူး အဲ့တော့ဒရုန်းလုံးချိုကြီးကိုလုတ်ပြေးမကျေဆွတင်နေဒါမယ့်အဲ့ဒါမဖြစ်နိုင်ဘူးဘာဖြစ်လို့လဲပြည်သူတွေသတို့တွေကိုထိတွေ့ဖို့နေပါဂျာနေကနေအလွှာတစ်ခုအကန့်တတ်တစ်ခုလုတ်တလိုဖြစ်သွားမှာအဲ့ဒါဒီသတို့ဒီမိုကရေစီကအရသာကိုလုံးမပြည့်စီပြေးမှာအဲ့တော့ဒီဒီလိုအဲ့လိုမျိုးဖြည့်စီပြေးလိုက်မယ်ဆိုရင်သတို့စဉ်းစားပုံကိုပြောတာနော်ကနာတော့ကတိုက်ခိုက်တဲ့လူရဲ့ရေချက်အောင်မြင်သွားမှာကနာတော့ကသတို့တွေကဒီပိုစီစနစ်ကိုဖြည့်စီဖို့ကြိုးစားတာအင်းဘောပဲအခုကျွန်တော်တို့ တို့မင်းရှင်ကြီးများကလည်းကျွန်တော်တို့ရဲ့စီးလုံးမှုတွေကိုအမြဲတမ်းပြုတ်ခွဲဖို့ကြိုးစားနေတာကျွန်တော်တို့ရဲ့အခွင့်အရေးတွေအားလုံးကိုတန်းတူမရအောင်အမြဲတမ်းလှုပ်ထားတာဒါကြောင့်တို့တို့ဒီအထူးအခွင့်အရေးတွေနေ preventive အနေနဲ့မျိုးပေါ်ဒီမှာပို့ပြီးစီကားအောင်၊သားရအောင်ပို့ပြီးတော့လှုပ်အောင်တို့ဘက်ကိုထောက်ခဲ့တဲ့လူများလာအောင်တို့လှုပ်ထားတာအဲ့ဒီအချိန်မှာစောစောလုံးကတို့ဖိနှိပ်ထားခြင်းတွေအားလုံးကိုကြတော့တမင်ကိုမလုတ်ပေးခြင်းလို့ကိုမလုတ်ပေးဘဲနဲ့ထားခဲ့ပြီးတော့အဲ့ဒီပုံမှာရှိတဲ့ချေးပြင်းနေတဲ့မြန်မာနိုင်ငံမှာ ကျင်းမြို့တည်မှုဖွံ့ဖြိ न न ုးမှုအနောက်ကျဆုံးအဆင်းရေးဆုံးပြည်နယ်ပါတောင်းတန်းနေပဲရှိတယ်ဒီဘက်မှာလည်းအိန္ဒိယနဲ့ကတ်တလီယာဒီဘက်မှာရှိတဲ့လူတွေအားလုံးလက်မဆက်သေးတဲ့အရင်ကခဲ့တာအဲ့တော့ဒါတွေအားလုံးကိုကျွန်တော်တို့အထူးသတိရှိဖို့လိုအပ်တယ်တိုင်းသားတွေမကွဲပါဘူးတိုင်းသားကောင်းဆောင်များမကွဲပါဘူး တိုင်းသားကောင်းဆောင်များအားလုံးနေဦးတော်လိုက်တွေကိုထောက်ခံတာပြီးသားပါ။တို့သူ NCA ပဲတက်တယ်၊ဘာပဲတက်တယ်တို့အကြောင်းရှိလို့တက်တာ။နိုင်ငံရေးရေချင်ရတို့လုတ်သိမ့်လုတ်ထိုက်တာကိုတို့လုံနေတာ။အဲ့ဒါအဖြေပါပဲ။ကျွန်တော်တို့တိုင်းသားကောင်းဆောင်များနဲ့ပြည်သူများတိဘယ်တော့မှမကွဲပါဘူး။တို့ကျွန်တော်တို့နဲ့တို့ကပူးလို့ချင်းနေကြ။အဲ့ဒါအရှိတရား။ဒီအရှိတရားကိုကျွန်တော်တို့ကလက်ကိုလက်ခံရမှာ။ကိုကအခုမှတရင်နိုးမှထားလို့ပြီးတော့ငါတို့လောက်တဲ့မင်းတို့မပါဘူးလားမပြောတော့တို့သက်သက်လုံးလှုပ်လာတာ။ အဲ့ဒီအဲ့ဒီအပြရုပ်ကလည်း1958မှာဖြစ်တာပြီးသားအဲ့ဒီအချိန်မှတည်းကပြုတ်ပြေလေးလေးဆွေနေညှိတိုင်းထားပြီးသားဖြစ်တာပြီးသားကိုအဲ့ဒီအချိန်တည်းကနေပြီးတော့ဖြစ်သွားတဲ့ပြဿနာပဲအဲ့တော့ဘယ်လိုပဲပြောပြောကျွန်တော်တို့ပြည်သူတွေကတော့အမြဲတမ်းထောက်ခံနေရမှာပဲ ఇన్సు လိတ်လုံနေရမှာကျွန်တော်တို့ထောက်ခံမှုရောက်သွားလို့မရဘူးအထူးသဖြင့်ကျွန်တော်တို့တော်လန်ရေးကိုဥဆောင်နေသောအန်သူဂျီအဆိုရာကိုလှုပ်ရှားနေတဲ့သူများကို gradle ကကျွန်တော်တို့ရီရိုများကိုရရှေးတမ်းမှာ right way ဝင်နေတဲ့ pdf များကိုရအများအားဖြင့်ကျွန်တော်တို့ထောက်ခံနေမှဒါလင်းထောက်ခံနေနေရာမှာကျွန်တော်ပြောသလိုညီမျိုးစုံနဲ့ထောက်ခံဖို့လိုတယ်အထူးသဖြင့်မြို့ပေါ်မှာရှိသောလူတန်းစားများအထူးပြေငွေဝေးချေချန်သာသောလူတန်းစားများအထူးသဖြင့်အထူးအခွင့်အရေးမြန်မာနိုင်ငံမှာ privilege လို့ခေါ်သောအထူးအခွင့်အရေးလူတန်းစားများမြန်မာနိုင်ငံမှာအကောင်းဆုံးအကောင်းပိတ်ညွတ်ပိတ် အရာရာအားလုံးကိုရထားတဲ့မြို့ပေါ်လူဒန်းစားများရန်ကုန်မြို့ကလူများမန္တလေးမြို့ကလူများမော်လမြိုင်လိုမြို့ကြီးကလူများတို့ကအကောင်းပေးတွေကြီးပဲမြန်မာပြည်မှာအကုန်ရထားတာကျွန်တော်ပြတာမြန်မာတိုင်းနိုင်ငံလုံးရဲ့အမွေတွေအားလုံးတို့အကုန်လုံးရထားတာအားလုံးစီးလုံးကြပါညှို့ညွ့ကြမယ်ကျွန်တော်တို့ဒီအအေးတဲ့ insulate လုပ်နေမယ်ဆိုရင် insulate မြန်မာကိုဖြစ်ဖို့အတွက်ကျွန်တော်တို့ဒီအအေးဒန်းရှိနေမယ်ဆိုရင်ကျွန်တော်တို့လူချင်းနဲ့ပန်းနံကိုအမြင့်ဆုံးရောက်မယ်လို့ပြောကြားလိုရင်